အားလုံးမင်္ဂလာပါခင်ဗျာလုံတာမမဒါမောဆရာကြီးအေးဒါမမလို့တော့ဆက်ပါတယ်ကဲအဲတွန်းစာမှာဆရာပါပါလေးကျွန်တော်များတွန်းစာမြို့ရယ်လို့ဖြစ်လာတာက1965ခုနှစ်ကမြို့ရခဲ့လာတာပါမြို့ရလောက်ဒီနေ့1969ခုနှစ်ထိနိုင်ငံကျော်နိုင်ငံသိလူသိစာရေးဆရာများရဲ့ပထမဆုံးခေတ်စဉ်ဖြစ်ပါတယ်ဆရာကြီးတို့နှစ်ပါးစလုံးကနေပြထမမြန်မာပြည်တနံတရားကိုတွားရောက်ပြီးတော့မှစာအကြောင်းပြည့်အကြောင်းတို့တရားတို့တဲ့အကြောင်းအကြောင်းတနည်းအားဖြင့်ပြောရလို့ရှိရင်တော့မီဆိုက်ပိုစတာမဟုတ်တဲ့နှလုံးသားထဲနဲ့ဆိုက်လိုက်တဲ့ပြည်ထောင်စုစိတ်ဓာတ်ကိုတနန်တရားတွားရောက်ပြီးတော့မှဟောပြောနေတဲ့သူဒီနေ့လဲဆရာပါပါကျွန်တော်များဇနပုတ်တွန်းစာမြို့ကလေးကိုရောက်ရှိလာတော့ထိုးပေးကျေးဇူးတင်စီကြောင်းပနာမှာပြောလိုပါတယ်ကျွန်တော်များပထမဆုံးအစီအစဉ်ဒီနေ့အထက်ကတွန်းစာမှာရှိတဲ့ရှစ်တန်းကိုတန်းဆင်းအားလုံး250လောက်ရှိပါမယ်ဌာနဆရာအနေနဲ့လာရောက်အားပေးတာရှိပါတယ်ဒီကလေးတွေပေါ်မှာဆရာတို့ကျွန်တော်တို့ကြောင်ရလောက်ထားတဲ့လူပဲပြည်သူနေသည့်ပညာပြီးဟောပြောပွဲအစီအစဉ်ကိုကနိညာစတင်มาဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီကျွန်တော်တို့ဒီ occasion ဖြစ်ပေါ်ရန်အတွက်အမေရိကရောက်နေတဲ့သွန်ဆန်တာသမီများသွန်ဆန်ကိုစီဝင်ဆောက်ရမင်ကရောက်တာသမီများရဲ့စူပေါင်းထေဝင်ဝင်နဲ့သွန်ဆန်မြို့ပေါ်မှာရှိတဲ့လူငယ်များကျွန်တော်များသွန်ဆန်ချီဆိုင်တဲ့စာပြရင်ကြည့်မတင်၃ပါးစူစီပေါင်းဆက်ဖလဲပြီးတော့မှဒီ occasion ကိုကျွန်တော်တို့ဖန်အောင်လှုပ်ဆောင်နေတာဖြစ်ပါတယ်ဒီအတွက်ကြောင်းသွန်းစာမျိုးဆိုတဲ့ဥစ္စာလေးဆရာတော်ကကံကောင်းတယ်လို့ပဲဆိုချင်ပါတယ်မြန်မာနိုင်ငံမြေပုံကြီးရေးဆွဲလိုက်မယ်ဆိုလို့ရှင်တော့အနောက်ဖျားချင်းပြည်နယ်လို့ပြောလိုက်လို့ရှင်တော့အစ်တစ်ကလေးရှိပါတယ်အဲ့ဒီအစ်တစ်ကလေးအထက်ဆုံးမြို့နယ်ကကျွန်တော်တို့ဆရာကြီးတို့ရောက်နေတဲ့မြို့နယ်သွန်းစာပဲဖြစ်ပါတယ်ကျွန်တော်တို့သွန်းစာမျိုးကြော်သွားလို့ရှင်တော့အိန္ဒိယနိုင်ငံမဏိပူရပြည်နယ်ထဲရောက်သွားဖို့ပဲရှိပါတော့မယ်ဆိုတော့ဒီနေ့ကျွန်တော်တို့ဆရာကြီးနှစ်ပါးရောက်ရှိလာတဲ့နေရာမှာသွန်းစာမျိုးအကြောင်းနဲ့တည်ကောင်းဆရာလေးအနေချင်းကျွန်တော်များစာပြခြင်းကျင့်မှုတင်ဥက္ကဋ္ဌအငင်းစာမျိုးနဲ့ပြန်ရင်မှုခြင်းညီပြတော့မှပြောကြားပြဖို့ဆရာကြီးအားပန်ကြပါတယ်ခင်ဗျာအားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဆရာကြီးနေရောက်ရောက်လာတဲ့ချိန်မှာကျွန်တော်တို့ဒီတွန်းဆောင်နဲ့ပတ်သက်ပြီးမှအနေချင်းလေးပေါ့နော်ကျွန်တော်တို့မိတ်ဆက်သဘောနဲ့ကျွန်တော်ညီနဲ့ပြောလိုပါတယ်ပထမဆုံးညီနဲ့ကျွန်တော်တို့ခုနကကျွန်တော်ခန္ဓာမှုပြောတဲ့အတိုင်းပဲဒီတွန်းဆောင်မြို့ဟောတွန်းဆောင်မြို့နယ်ပါဝင်ပေါ့ဒီကျွန်တော်တို့တကယ်နိုင်ငံကျော်စာရေးဆရာမကဘူးဘယ်စာရေးဆရာကမှဒီမှာတခါမှကျွန်တော်တို့ဟောပြောပွဲမလုပ်ခဲ့ဘူးသေးပါဘူးအဲဒါကြောင့်လည်းပဲကျွန်တော်တို့ဒီနားထောင်မဲ့လူငယ်ရောဆက်စမပါဝင်ပေါ့ဒီအထွေကြောင့်ကမရှိတဲ့ခါကျတော့သူတို့ဘိုင်းကရေဒီပြင်စမဲ့ဘိုင်းကဘယ်လိုနေထားရှိမလဲကျွန်တော်လည်းမပြောတတ်ဘူးအဲ့တော့ဒီနေရာမှာကျွန်တော်တွန်းဆောင်ခုနပြောတဲ့အတိုင်းပဲဒီတွန်းဆောင်တော့ကျွန်တော်တို့ဆရာကြီးတို့လည်းသိမယ်ထင်ပါတယ်ဒါဟိုအရင်စော်ဘွားယွာပေါ့နော်အရင်ကဆိုစော်ဘွားယွာကျွန်တော်တို့ဒီတွန်းဆောင်တော့ကျွန်တော်တို့အရင်ကကျွန်တော်တို့တမိုင်ဆက်ဆက်ကတစ်ချိန်လုံးရွှေ့ပြောင်းသွားလာနေတဲ့ခါကျတော့တချို့ကဒီရောက်လိုက်ပြန်ရွှေ့ပြောင်းလိုက်နဲ့ရွာကဒီတကြဖြစ်လာတာကတော့ကျွန်တော်တို့1890လောက်မှပဲကျွန်တော်တို့ဒီရွာအဒီတကြဖြစ်သွားပါတယ်အဲ့ဒီအစားပြီးမှကျွန်တော်တို့အင်္ဂလိပ်ဒီရောက်လာတဲ့ချိန်မှာအင်္ဂလိပ်ဒီရဲ့အတ္တမပြုံးဝင်နေတဲ့ကျွန်တော်တို့ဒီစော်ဘွားရွာကကျွန်တော်တို့အင်္ဂလိပ်အစိုးရအနေချင်းလေးဆိုရရဲ့အတ္တမပြုတ်အနေနဲ့တကယ်စော်ဘွားရွာဖြစ်လာတာဖြစ်ပါတယ်1948ခုနှစ်မှပဲနိုင်ငံကျွန်တော်တို့တနိုင်ငံလော်လော်လည်ရတဲ့ချင်းဒီပေါ့ကျွန်တော်တို့ဒီတွန်းဆောင်ကစော်ဘွားရွာစော်ဘွားရွာဆိုတဲ့နေရာမှာဒီတီတင်ကမောင်နေလို့ဆိုပြောပါတယ်ဒီတီတင်နဲ့အပါဝင်အားလုံးကိုဒီအနေကျွန်တော်တို့အုပ်ချုပ်တာဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့စော်ဘွားရွာတကယ်ရွာဟောင်းဖြစ်ပေမဲ့ကျွန်တော်တို့ရင်ကြီးမှုပိုင်းဖြစ်ဖြစ်ကျွန်တော်စာပြီးပိုင်းဖြစ်ဖြစ်အင်မတန်မှနောက်ကျတဲ့အနေထားမှာရှိပါတယ်။နောက်ကျွန်တော်တို့ဒီတွန်းဆောင်အနေထားကခုနပြောတဲ့တိုင်းပဲမြို့ရတာတော့1995အခုဆိုတော်တော်ကြာသွားပြီ250ကျော်ပြီ။ဒါမဲ့တူးတက်မှုပိုင်းကတော့နောက်နေတဲ့အနေထားမှာရှိတယ်။နောက်ဒီကျွန်တော်တို့ကျွန်တော်စေရန်ကကျွန်တော်က1993မှာကျွန်တော်ဖြည်တယ်စေရန်အဲ့ဒီတုန်းကဆိုတော့ကျွန်တော်လေတန်းအထီကပြီးမှလာတဲ့ဆရာမပမာဆရာမလည်းမရှိဘူးဆရာလည်းမရှိဘူးကျွန်တော်ခုနှစ်တန်းလောက်ရောက်တဲ့ချိန်မှာတော့ဒီကျွန်တော်တို့ဒီ
ye sakanga sakamu ye miu tu miiga tika miamalu ne tika sa timbure ni ta chino biora ba nau chino seranya ora kacara uwin tin nau pai ma tu sa yire sao pa yira ro ba ro chino tui de tu kuran yau bi ma sa pi ne pate bi ma chino ro seran dunga edia toga ro ne ne pa pa chino ro sa bi pai gu se wen sa la de ni ta shi de ero ku chei ma ro kuna biora dai me online at the same now sa pe ya le saudi tro po mya de a chain taw ma le shin ni tha ma chinu ru sa phat pu imadam ma a ne de ni tha ma shi de sia ji u kaung tan so no chinu ru khana khana jaw ba de now dia sa yi sa doctor min kai su san so no chinu di ta kaw be jaw de da mae chinu ta do mi dia ro sia yi ye da ma ti u la ba le tong nya so da la ma ti bu no a ri sa au dou shi de a da phat da a ri sia ye da de su wi byo de lu ngin ne pat de de ha chin no ta ka phat bu de a ro su lo da ga di ton san ni tha ga myin de dai me de ke myu su bi me de ke myu le ba now chin lo di ni ga do chaung ne chaung ni tha ni so ho byo pe lo bu shi man tha de now di nya sa bi ma chin lo a yin so bwa san ei ni ya bona ko phaya chang phit daw ba bi ai ya ma chin lo ho byo phwe lo bu ni tha chin lo public ko chin lo de sin chong ya tha da shi de da me ai di nya go ma ne chyan go ne chyan nya go chin lo patik prita ga bilu lam le so da chin lo le ma pyo da de bu so lo da ga di myu yen ni tha di ta yen ni tha ga kuna byo de dai me di sa bi ye ayata ko khan le ma khan sa bu ti bu now na le na ma thong ti de ka ja ro di niya ma a ya sia ya phit chin ma phit ba lein me so wa chuno chou bi ma pyo lo ba de now di ya ne patte bi ma kuna main shi twa de dai me chuno ro me kan yauk twa de chuno di twon sa ta di a long ye mhou pe ne chuno ro di a ti ka phit ma di sa bi ne patte bi ma to phun chin ye pai ko lu la de lu nge de chu ye juba a thon mun ne khu lu chuno ro sa bi ho pyo pwe ko lou nai da phit ba de now di khwin pyu de pai ga ro chuno ro ga di december la kong kha ni la ma chuno ro ga sa tin lai de da me di december la ni ti ku di phe pai mo di phe pai ma chuno ro di au chou ye yong chu yauk ga tau shao lu ji khai sin shi de ga ja ro tu ro pai ga eri ha ne pat de bi ma po pian po tin mu chu bi tu ro swi nwe de ani tha ma ya nai bu da ga chin lo tei ma ja di bu de pa lao be shi ma lo ma di bu e ma chin lo pian song san le de ga ja ro myu ne chou yi mu ku dai ga di ni be swi nwe me swi nwe pi ran ta kha de go bai ban ne khai yan go bu me sa ji u myu u kaung tan ga sa re da pai san ya be da ba ma pu sa ma lu bu ကျွန်တော်လည်းပြောတယ်ကျွန်တော်တို့ကခုလည်းဖိတ်စာလည်းဝေချင်တယ်ပြီးတဲ့အခါကျတော့တုံညာစာရည်လည်းကတ်ချင်တယ်နောက်လမ်းပေါ်မှာလည်းဟိုပို့စတာကတ်ချင်တယ်ဆိုတော့ဒီအပိုင်းကိုတခါတည်းခွင့်ပြုချက်မကျခင်ကိုကျွန်တော်ဘယ်လိုလုပ်ရမလဲဆိုတဲ့အခါကျတော့ဒါတော့စီပင်နဲ့ညီလာရတဲ့ကျွန်တော်တို့ကတော့ခုနပြောတဲ့အတိုင်းပဲဆယ်ဦးကောင်းတန်းဆိုရင်ဒါကျွန်တော်တို့ကောင်းကျူးပဲဒါစာရည်တပိုင်းပဲအဓိကဦးတီပီပြောတာဒါပြောစံမလို့ဘူးဆိုပြီးကျွန်တော်အေဒီကမြို့တော်ချုပ်အမှုကိုတိုင်းပြောတဲ့အခါကျတော့ဒါလည်းပဲအဲ့ဒီအကျော်လာတဲ့ကျွန်တော်အချုပ်ကြီးယုံကတစင်ကျွန်တော်ကြည့်ဦးတင်တဲ့ကြောင့်ကျွန်တော်ပြောလိုပါတယ်အဲ့တော့ဒီနေရာမှာစာပြင်ကြီးမှုနေနဲ့ကျွန်တော်တို့ကအနာမည်ပေါ့နော်ကျွန်တော်ကဥက္ကဋ္ဌနေနဲ့တာဝန်ယူတယ်အဲဆရာကြီးတို့ရောက်တဲ့ချိန်မှာကျွန်တော်ပထမစဉ်းစားထားပါတယ်အဲအိမ်မှာကိုတဲစီဂျင်နာပြင်လဲပြင်ထားပြီးပြီဒါမဲ့အနေထားရပေါ့နော်ကျွန်တော်တို့ကဘာသာရေးတင်းလုံးကျွတ်နိပတ်လဲစီဝေးကအတိတ်ဒီမှာသွားဖို့ရှိတဲ့အခါကျတော့ကျွန်တော်တို့မိသားစုအလုံးတယောက်မကြံတော့လိုက်တဲ့အခါကျတော့အိမ်ရှင်ကမရှိတဲ့အခါကျတော့ကျွန်တော်တို့ကငကူစီစဉ်တဲ့အနေထားအနေပြီးမှကျွန်တော်တို့ဇောကံကိုခဏတဲခိုင်းရအောင်ကျွန်တော်အိမ်မရှိအိမ်ရှင်မရှိပဲနဲ့ဆရာကြီးတို့ဧည့်သည်လာဘူးလည်းမဖြစ်နိုင်ဘူးဆိုပြီးမှကျွန်တော်တို့ကအဲ့လိုလှုပ်ထားဖြစ်ပါတယ်ဆိုလိုတာကကျွန်တော်ကိုယ်တိုင်ကဆရာကြီးရောက်တဲ့ချိန်မှာကျွန်တော်ကြိုဆိုဖို့အဲ့ခံဖို့ကျွန်တော်မှတောင်းရှိတယ်ဒါမဲ့ဒီနေရာမှာကျွန်တော်ကိုယ်တိုင်မပါလာနိုင်တဲ့တခုမှပဲပေါ်လာတဲ့အခါကျတော့ကျွန်တော်လည်းစိတ်မကောင်းပါဘူးအဲ့တော့ကိုနာပြောတဲ့အတိုင်းပဲဆရာကြီးတို့ပြောမယ့်ဟာကကျွန်တော်ကအထူးသဖြင့်ကျောင်းသားတွေကိုတီချာနားထောင်ပေးစီခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခုချိန်မှာကကနာကျွန်တော်တို့
စာဒီမှာလက္ခဏာတွေ့ရပါတယ်ဒါ IQ EQ ဆိုတာရှိတယ် emotional နဲ့ပတ်သက်တဲ့ဟာနော်စာရတပိုင်းဆိုင်ရာယတာပိုင်းဆိုင်ရာအင်မတန်မှရေးကြီးတယ်ဒါလည်းပဲဆရာကြီးကចောင်းသားရဲ့နေထကုံទីထားတယ်ကျွန်တော်တို့အချင်းလူမျိုးဒီတည်တည်ဒီဖဲ့ဇုံမြင့်နေထားလဲကုံနားလဲပြတာဖြစ်တဲ့အတွက်ကြောင့် now ဒီဟာဆရာကြီးဆွန်လဲပဲဆရာဝန်ကြီးဆွန်လဲသူကလူငယ်နဲ့ပတ်သက်ပြီးမှနားလဲပြတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့သူတို့ပြောတဲ့ဟာကအဲတီချနာထောင်ပေးပါဘာလို့လဲဆိုတော့တရားခွင့်ရေးကကျွန်တော်တို့အတွက်ကအာအင်မတန်မှအာရတောင်ရခဲ့တဲ့နေထဖြစ်ပါတယ်နောက်တစ်ချိန်ကျွန်တော်ပဲချိန်မှာဒီအခွင့်အရေးကိုပြန်ရမယ်ဆိုတာကျွန်တော်တို့ပြောလို့မရတဲ့အတွက်ကြောင့်ဒါကျောင်းသားတွေနင်းလဲလဲပဲတီချာနားထောင်ပေးစီခြင်းနဲ့နောက်ဆက်ဆက်မန်ဒီနင်းလဲပဲအဲတီချာနားထောင်ပြီးမှအဲတစင်လက်စင်ကန်ပေးစီလို့ပါတယ်အဲ့တော့ဒီကတော့ဒီကိုကြောက်ရောက်ပြီးတဲ့အဲဆရာကြီးနှစ်ယောက်အပေါ်မှာအင်မတန်မှကြီးစုတင်တဲ့ကြောင့်ကျွန်တော်တို့ပိုင်းကအဲအခန်းဝပြုတဲ့နေရာမှာအဲကျွန်တော်တို့အားနည်းချက်အများကြီးရှိပါလိမ့်မယ်တရားတွေကိုအဲခွင့်လက်ပေးဘူးကျွန်တော်မိတ္တရခိုင်ရင်းနဲ့ဒီကုန်ချုပ်ပါတဲ့အားလုံးကိုကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မှကျွန်တော်အများဒီတော့ addressing ဖြစ်တဲ့ဟောပါလဲအမတရားလေးလေးကျွန်တော်တို့ပေးချင်ပါတယ်ဆရာကြီးနှစ်ပါးဆီကြွားပေးပါဆရာမတကယ်လည်းဆီတော့ဆက်ပါဦးမချုပ်ထားတာတော့ကုတ်နဲ့ချုပ်ထားတာဆရာကြီးတခါတလက်စားတယ်ဆရာကြီးဟာဟာဒီဘက်ကဆရာကြီးဦးကောင်းတမ်းဖြစ်ပါတယ်တဘက်ကဆရာဒေါက်တာမင်းခိုင်စိုးစံဖြစ်ပါတယ်ကြိုက်ထားပေးပါ like တင်ပေးပါ like လောက်ထားပေးပါ zombie post နဲ့သွန်ဆောင် post မှာကြောင်ညာတက်ပေးပါဟိုမမအဲလုံတော်မမကျေးဇူးပါဆရာကြီးတို့ခင်ဗျာဆက်လက်ပြီးပထမအစီအစဉ်ရကျွန်တော်များစရိတ်ပီတူနီတီပညာပြီးဟောပြောပွဲမှာဆရာမင်းခိုင်စိုးစံဒေါက်တာအာနီပြည်မှာဟောပြောပေးမှာဖြစ်ပါတယ်ဆရာကျောင်းကိုမေးဆရမယ်ဆိုရင်ဆရာရဲ့မြင်ရင်ဟာဖြင့်ဒေါက်တာကျော်စိုးဖြစ်ပါတယ်အဖအိုးမြဝင်းအမိတော်အေးကျေတော်မှာ1980ခုနှစ်တောင်ကလာမှာမွေးဖွားတာတောင်ကလာပမြုံနေဆိုတော့ရန်ကုန်သားစစ်စစ်ပါနေ့ကတော့80နှစ်ဆိုတော့ကျွန်တော်ထက်တနည်းငယ်ပါတယ်1990ခုနှစ်မဟေသေးမဂ္ဂဇင်းမှာနေအောင်ချီရီယောဂဘိုးကိုတေးစီရီဝတ္ထုဖြင့်စာပေလောကထဲကိုစတင်ဝင်ရောက်ခဲ့တာဖြစ်ပါတယ်။2000ပြည့်နှစ်မှာရန်ကုန်စီးတက္ကသိုလ်နှစ်ကနေ MBBS ဆရာဝန်ဘွဲ့ကိုရရှိခဲ့တာဖြစ်ပါတယ်။ပထမဆုံးစတင်ရေးသားခဲ့တဲ့ဆရာရဲ့လုံခြုံဝတ္ထုဟာညှက်ကလေးရဲ့တက်တော်ဆောင်ဖြစ်ပါတယ်။ထိုချက်ချက်မှာပထမဆုံးရေးသားတော်လဲနောက်ဆုံးမှထုတ်ဝေခွင့်ရခဲ့တာဖြစ်ပါတယ်စာပီစီစီအမောရာကြောင့်ယခင်ကထုတ်ဝေခွင့်ရခဲ့ပဲယနေ့ခေတ်မှာထုတ်ဝေခွင့်ရခဲ့ခြင်းဖြစ်ပါတယ်ယနေ့ထိလုံချင်းဝတ္ထုအပေါင်း23အုပ်ဝတ္ထုသူစုစီမှုပေါင်း35အုပ်ဘာသာပြန်ဆောင်များအစေးများနဲ့စာပီသဘောတရားဆောင်များကိုလည်းရေးသားထုတ်ဝေခဲ့ပြီးဖြစ်ပါတယ်ဟယ်ရီပေါ်တာဒါရိုသမီးတို့ကြားဖို့မှာပါဆောက်လဲဖတ်ဖို့မှာပါHarry Potter ဘာသာပြန်ပြတဲ့ဆရာကျွန်တော်တို့ရောက်ရှိပြတော့မှဟောပြောမှဖြစ်ပါတယ်တာရသမီးတို့ကံကောင်းပါတယ် Harry Potter ဟာဆရာရဲ့ဘာသာပြန်လက်ရာဖြစ်ပါတယ်ယခုလက်ရှိအချိန်မှာဆရာဟာစာပေရေးသားခြင်းပြင်ရုပ်ရှင်နဲ့ပညာနယ်ပယ်မှာ Director ဖြစ်လောက်ကိုင်လည်းရှိပါတယ် Director ရဲ့လက်ချက်မှာထိုးချစမ်းပြလူတဲ့အနာမင်းရလူတဲ့အမွေးထုတ်လူတဲ့စကလေးပါကြရင်ဖြစ်ဆရာနဲ့ဆက်သွယ်နိုင်ပါတယ်ဆိုတဲ့အကြောင်းလေးကြောင်ညာဝင်ပါစေပန်းပွင့်စီရီပန်းပွင့်စီချင်းနဲ့စီယွန်ဒိုင်ယာရီဇလန်းသွင်းတစ်ခုကိုလည်းရိုက်ကူးခဲ့ပြီး MRTV တွင်ထုတ်လွှင့်ပြသခဲ့ပြီးဖြစ်ပါတယ်။ယခုဆက်လက်ပြီးညီမဖြစ်သူထင်းမြင့်နိုင်စဉ်စာရေးဆရာမပေါ့နော်ထင်းမြင့်နိုင်စဉ်နောက်ဆုံးထွက်ထားတော့စနီချင်းစာတင့်တဲ့မိမလုံချင်းဝတ္ထုကိုဇလန်းသွင်းပြီးပုံပေါ်ရိုက်ကူးရန်
pin sin ne si ba de chang sia ye athupati ko tin chu me se pi bia si sia khmyar chano mya a tha ka ma shi de sidan ko dan sidan ne sia sama mya thana sia a nei ni la ya a pe de pugo mya twe sia ho pyo me chain phit ba de sia ho pyo pi ba amana ta a chain ko ma ngai nya be ne sai chi le chi ho pyo pi nai ba de chang phit kho ba ya si sia ဒီရဲ့ကျက်ဟုတ်မလို့ဟောစီရတက်လာရင်ဒါအမြင်တော်မှန်းမသိနော်ကျွန်တော်ဒီအင်ကြီးနဲ့လာလားဟိုကကွနာဆီယမရီယောပြောတယ်နောက်ကအင်ကြီးကကြက်နေလားမသိဘူးကြက်မကြက်ပါဘူးကျွန်တော်အထက်ကအင်ကြီးခံဝစ်လာတာများလို့ပါ ကျွန်တော်အောက်မှာအင်ကြီးစုစုပေါင်းအထဲမှာဆွတ်ကျဲတစ်ချက်ဆွတ်ကျဲဘွားနေကျွန်တော်တီရှပ်တစ်ချက်တီရှပ်ဘွားနေပြီးတော့ကျွန်တော်ဆွေတာတစ်ချက်ဆွေတာဘွားနေဒီဆွေတာအကြီးရတစ်ချက်ကျွန်တော်ဒီလာကန်ကြီးတော့ကျွန်တော်ရန်ကုန်ကဒီဇိုမီတိုင်းသားကျွန်တော်တကယ်ချင်းနေရှိတယ်ဗျသူတို့ကမှားတယ်ဇာရက်ကြောက်သွားရင်တဲ့ကျွန်တော်တို့ဇိုမီတိုင်းသားတွေရဲ့သွေးချင်းတွေတေတာကိုရောက်သွားရင်တဲ့အေ
ြောခဏခဏနိုးအေးလို့စောင်းနှစ်ထပ်ပြီးထားဘွားထက်ကကွာကွာကြွားသွားဘာဖြစ်ကျွန်တော်ဒီကိုရောက်လာတာတော့ပြောပါတယ်စိတ်လဲစိတ်ချမ်းသာပါတယ်ကျွန်တော်ဒီလိုတိုင်းရင်းသားဒေသတွေကိုသွားရတာအင်တန်မှကျွန်တော်မွေးလျော်ပါတယ်ကျွန်တော်ဆရာဝန်ဖြစ်ခါစားတော့ကလည်းဘယ်ကိုရောက်လဲဆိုတော့ကျွန်တော်ကယားပြည်နယ်ရောက်တယ်ဗျကယားပြည်နယ်ကျွန်တော်မိုးပြင်းနာကဝါရီဆူဖလိုင်းဆိုတဲ့ရွာအဲ့ရောက်တဲ့အခါကျတော့ကျွန်တော်ပြမအောင်ဆုံးဆရာဝန်အတွေ့အကြုံပေါ့နော်နောက်ကလူလီမြင်အောင်ပေါ့နဲ့တက်ပြောလိုက်မယ်ဆရာဝန်ဖြစ်ခါစားဆိုတော့ဆေးရတအားခုကျင်တာအဲ့ဒီကလူတွေကြည့်တဲ့အခါကျတော့လေအဲ့ဒီမျိုးနယ်ဆေးပေးကန်းလေးပေါ့ဆေးပေးကန်းနဲ့ဆေးုံဆေးကန်းနဲ့ဒီတိုင်းသားတွေနဲ့ဘလောက်တောင်တာဟဇာတာဖြစ်လဲမဖြစ်လဲဆိုတော့ဆေးကန်းကိုတရားအောင်မလာပြလို့မရှိဘူးလူတွေကဆေးကန်းကိုဆေးုံဆေးကန်းကြောက်အဲ့တော့ခုမှလည်းဆရာဝန်ကဖြစ်ကားစားဆိုတော့ဆေးရတားကုချင်းဟိုလူလာကုလို့ဒီလူလာကုလို့လာကုလို့မျောရတာပေါ့သွားတယ်မြင်နေရတာပဲဆောင်းကြီးချုံလို့သွားတယ်ဟိုလူဆောင်းချုံပြီးသွားတယ်နေမကောင်းလားမသိဘူးဘာစလုံးဘာဖြစ်လို့ငါစီမလာမကုပါလဲဟိုတယောက်ကြည့်တော့လည်းအနှွေးတယ်ထူကြီးနဲ့သူလည်းဆေးကန်းနဲ့ဝင်မလာဘူးဆေးဆောင်းချုံပြီးသွားမှာပေါ့သူတို့တားချမ်းတာကိုကြားပြီနေဆိုတော့တရရကြတော့အဲ့လိုပဲဆောင်းချုံကြီးလူတယောက်ဆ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 ိုင်နေကျွန်တော်စီကနေဝင်လာကျွန်တော်တအားဝမ်းသာသွားဒီခါတော့ငါကုရပြီပေါ့တကယ်လည်းဒီလိုကြည့်ရတာနေမကောင်းတဲ့ပုံပဲတကယ်ထိုင်ထိုင်ထိုင်ပေါ့ကျွန်တော်တို့ကဆေးဟိုမှာကိုပဲဆရာဝန်ကိုပဲအလုပ်သမားပဲနာမည်ကိုဖြည့်ရမှာရောက်လာတဲ့သူနာမည်အမေအသက်မေးအဲ့လိုဖြည့်ရမှာကဲထိုင်ကွာထိုင်ရင်းနာမည်ဘယ်လိုခေါ်လဲတို့ကမျိုးလုံးကြီးကမေးဖျားနေမကောင်းတဲ့ခါကျတော့အားမရှိဘူးဖျားရဲ့ဆရာကြီးเอ้มิ้นพยาล่ะงาติเด้งาซิกุบิ่มเด้มิ้นนำเมอยิงเปียวอ้าเสี่ยวินงาพยาเลยเอ้มิ้นพยาล่ะงาติเด้งาซิโทไปไหลกางตัวมานำเมลิเปียวอ้าเสี่ยวินบ่ผิดเนี่ยพยาเหพยาเหเอ้บ่ามิ้นพยาล่ะงาติบ่าเด้ไปอะลุตมะวินชินอ่ะเด้หมอบุเสียอ่ะเด้ตูอ่ะตุนำเมตูเปียวนี่ล่ะเด้ตุนำเมอ่ะพยาเหเด้ကြရပြည်နယ်မှာကြတော့သူတို့ကဖြားရဲတို့အဲ့လိုထေးရဲတို့အဲ့လိုမှဲ့ကြတာ哦ကျွန်တော်ပြည်သူ့ကျောင်းမကြီးတက်ကူတက်တုံးကကျွန်တော်တငယ်ချင်းချင်းတိုင်းသားကြီးတယောက်ရှိတယ်သူလည်းအဲ့လိုတီးတယ်ရာလားမသိဘူးသူ့နာမည်ကလာခွဇမ်းမနောက်တော့ကျွန်တော်တို့ဘယ်ကိုလွတ်တယ်လဲဆိုတော့ကြောက်စဲဈေးရုံကိုလွတ်တာကြောက်စဲဈေးရုံလွတ်တဲ့ခါကျတော့ဒီကရန်ကုန်ကနေတက်ကြမှားရတယ်ကျွန်တော်တို့စစ်တက်ကူနှစ်ကကြောက်စဲဈေးရုံရောက်လို့ရှိရင်ဆေးရုံမှာရှိတဲ့အဲဘူဒာရုံမှာရှိတဲ့တယ်လီဖုန်းနဲ့အဲ့ခေတ်ကလိုကန်နှစ်ပေါင်း25နှစ်လောက်တော့တယ်လီဖုန်းတွေဘူးလို့မပေါ်သေးဘူးကြိုးဖုန်းကြီးပဲရှိတာဆေးရုံရောက်လို့ဘူဒာရောက်လို့ရှိရင်ဆေးရုံကိုလှမ်းပြီးတော့ကြောက်စဲဆေးရုံလှမ်းဖုန်းဆက်လိုက်ကြောက်စဲဆေးရုံဖုန်းနံပါတ်ပေးလိုက်မယ်အေးတို့ပြည်သူ့ကျောင်းမကြီးတက်ကတော့ဆရာဝန်နှစ်ယောက်လာတယ်ဟေ့ဆိုလို့ရှိရင်ကြောက်စဲဆေးရုံမှာမော်တော်ကားရှိတယ်အမှန်တော့မာစတာဂျီဂျီကိုဆေးဖြူတုတ်တာဆေးဖြူတုတ်ပြီးအပေါ်ချက်ချက်ကရေးတာအဲ့ဒါကြီးလွှတ်လိုက်လိမ့်မယ်အဲ့ဒါဆရာတို့သွားကြမလို့ဘူးတဲ့ကွာအထုပ်ပို့တွေတင်ပြီးတော့သွားရုံပဲဆို
အဲ့ဒါနဲ့ကျွန်တော်လည်းသဘောကျကျွန်တော်ရဲ့အဲ့ဒီလာခေါ်ဇာမားရဲ့နှစ်ယောက်အဲ့တော့အမြန်ယထာကြီးပဲရှိတယ်အမြန်ယထာကြီးနဲ့မန္တလေးရကုန်မန္တလေးယထာကြီးစီးပြီးတော့ကြောက်ဆက်စေးအောင်ကြတော့စင်းစင်းတော့ကျွန်တော်အထုပ်ပိုးတွေပြင်းရင်းတော့တကယ်ကြီးကိုတကယ်ကြီးကမင်းကြောက်ဆက်စေးအောင်ဖုန်းလမ်းဆက်လိုက်ပြီးတော့ဘုံမင်းဖုန်းဆက်လိုက်ရင်သူလာကြုံပါပဲဟိုကဖုန်းဆက်အေးကြောက်ဆက်စေးအောင်လားဟိုကဖုန်းကန်လေးကလည်းရိုးသေးသေးပဲဟုတ်ပါတယ်ခင်ဗျာအေးငါတို့ပြည်ရန်ကုန်ကဆောင်းနှစ်ယောက်ရောက်နေတယ်ကားလွတ်လိုက်အော်ဟုတ်ကဲ့ပါဆရာကျွန်တော်တို့မှာထားပါတယ်ဆရာတို့လာမယ်ဆိုတာကားလည်းအစင်းသင်းပြင်ထားပါတယ်ဆရာနံပါတ်30လောက်အမေးရှိပါပြောတဲ့ငယ်ပြောတယ်လာခေါ်စမ်းပါတယ်လာခေါ်မှာဘောဆရာရဲ့ဒါပေမဲ့ဆရာနံပါတ်တော့အရင်ပြောလေတဲ့ကျွန်တော်နံပါတ်ပြောမှကျွန်တော်စေးဟုတ်အုပ်ကြီးကိုသွားပြောပါစေးဟုတ်အုပ်ကြီးကကျွန်တော်ကိုငါတို့ကားတော့ပေးမှာဘောဆရာရဲ့ပြောဆရာနံပါတ်အမေးရှိပါဟေးကောလာခေါ်စမ်းပါလာခေါ်စမ်းပါဘဘကတဘောကြာ။အော်ဆရာကကျွန်တော်စီကိုတော်တော်လာချင်နေတယ်ထင်တယ်နော်။ကျွန်တော်ကဘေးရဝင်ရှင်းရတယ်။ဟုတ်ပါဘူး။ဝါဒီမှာငါဆရာငါတကယ်ရင်းနေမယ်လာခေါ်စမ်းမဖြစ်နေလို့ပါ။မင်းစီလာချင်လို့လို့ပြောနေတာမဟုတ်ပါဘူး။အဲ့ခါကျမှကားရောက်လာ။ပြောချင်တာကျွန်တော်ကတိုင်းရင်းသားတွေနဲ့ကျွန်တော်အဲ့လိုမျိုးပျော်ရွှင်စရာကျွန်တော်ရဲ့အတွေ့အကြုံလေးတွေအထုံကြီးစက်ပါတယ်။အခုဒီကိုရောက်လာတော့လေအဲ့လိုပဲပျော်ရပါတယ်။ကျွန်တော်ပြီးခဲ့တဲ့တပတ်တုန်းကပြီးခဲ့တဲ့လုံးရဲ14 5ရက်လောက်တော့မှကျွန်တော်တီးတိတ်မှာဟောတယ်။အဲတီးတိတ်ပြီးတော့အခုဒီရောက်လာတယ်။နောက်လာနေဆိုလို့ရှိရင်လေကျွန်တော်အနေနဲ့လာမယ့်ဧပြီမေလလေလောက်ကြာရင်ကျွန်တော်တစ်ခေါက်လာဖို့ရှိပါသေးတယ်။ကျွန်တော်တို့အခုကျွန်တော်တငယ်ချင်းတွေနဲ့အဖွဲ့လေးတစ်ခုဖွဲ့ထားပါတယ်။ချင်းပြည်နယ်ဖွံ့ဖြိုးတိုးတက်ရေးကိုလှုပ်ကြမယ်ဆိုပြီးတော့ကျွန်တော်တို့လှုပ်ကြမယ်ထဲမှာကျွန်တော်တို့ဒါရိုက်တာတွေပါတယ်။စီးပွားရေးသမားတွေပါတယ်။ကျွန်တော်ကတော့ဘာလို့မှလဲဆိုတော့ဒီချင်းပြည်နယ်ရဲ့ပတ်သက်လို့ကျွန်တော်ဒီကူမန်တရီရိုက်မယ်။အယုတ်ရုပ်ရှင်ရိုက်ဖို့လည်းရှိတယ်။မင်းသားကနီတိုးမင်းသမီးကတက်မွန်မြင့်အောင်တိုင်းကျော်ရုပ်ရှင်ထုတ်လို့ရည်နဲ့ကျွန်တော်ကဇလန်းရေးမယ်။အခုကျွန်တော်ဇလန်းနေလဲရှာနေတယ်။တို့ကဘာပြောကြနေလဲဆိုတော့ချင်းတိုင်းသားနှစ်ယောက်စုနီတိုးကလည်းချင်းမျိုးသားလေးလုံးပါ။တက်မွန်မြင့်ကလည်းချင်းမျိုးသမီးပေါ့နော်။ဒီကျွန်တော်တို့ရီဇိုမီချင်းချင်းပါကျွန်တော်တို့ရဲ့ချစ်ချင်းမေတ္တာတရားတွေပေါ့နော်။တို့နေ့ကဟိုတောင်းနဲ့တောင်းနားလည်းမှုလွဲတာလေးတွေပါမယ်။တောင်းနဲ့တောင်းမေတ္တာတရားရှိတာလေးတွေပါမယ်။ဟိုထုတ်လို့သူကအပ်တာတော့ရီဂျေဂိုင်းအကြောင်းလဲထည့်ရေးပေးပါလို့ပြောတယ်။ဇလန်းကတော့ဂူဒီမီယာသေးကျွန်တော်ဆရာဦးကောင်းတဲ့မေးနေတော့ဒီကဒေသခံတွေထဲမှာလဲအဲ့လိုဖြစ်ပြခဲ့တဲ့ဇလန်းလှလာလေးရှိရင်ကျွန်တော်ကိုဆက်သွဲနိုင်ပါတယ်။ဒီကဇလန်းလေးတွေလဲကျွန်တော်မျှော်လင့်နေပါတယ်။ဒီမှာရှိတဲ့ဇိုမီတိုင်းသားတို့ရဲ့ထုံနှန်းစင်လာဖြစ်ပြကလေးတွေအဲ့ဒါလေးတွေကိုလဲကျွန်တော်သိချင်ပါတယ်။အဲ့ဒါလေးဆိုလို့ရှိရင်ကျွန်တော်တို့ရုပ်ရှင်ရိုက်နိုင်ပါပါ။ကျွန်တော်ကိုဆရာစွမ်ပြီးဟိုကအကြံပေးထားတာတော့ဂျွန်ဂျူလိုင်လောက်ရိုက်လို့ရှိရင်လာပါတယ်လို့ပြောတယ်အဲ့တော့ကျွန်တော်ရုပ်ရှင်ကိုပြောသွားရင်ဂျွန်ဂျူလိုင်မှာရုပ်ရှင်လာရိုက်နိုင်ကိုလေစီစဉ်အောင်ပါပါအဲ့တော့ကျွန်တော်ဒီနေ့လာပြီးဟောပြောရတော့အဲ့ဒါတွေကတော့ကျွန်တော်ရဲ့ဒီချင်းပြင်းတဲ့အတွက်ကျွန်တော်ရဲ့နောက်ထပ်အစီအစဉ်တွေပေါ့လေအခုဒီနေ့လာပြီးဟောပြောရတဲ့အကြောင်းရင်းကတော့ခေါင်းစဉ်ကပြည်သူနီတိပြည်သူနီတိကြောင့်မပြောခင်အခုចောင်းသားတွေနဲ့ဆ iam မတွေရှိတော့ကျွန်တော်လဲចောင်းသားဘွားတော်ကဆ iam ဝင်တာဖြစ်လာတာကျွန်တော်ကျောင်းသားဘွားတော်ကစာချက်တော်တော်ပြင်းတယ်။စာမချက်ချင်ဘူး။ကျောင်းကိုလာရမှလည်းအရန်ကြောက်တယ်။အဲ့တော့ကလေးတွေရှိတော့ကလေးတွေကိုလည်းမေးကြည့်ကျင်သေးတယ်။အမှန်တိုင်းပြောရမယ်နော်။ဟုတ်။အမှန်တိုင်းပြောရမယ်နော်။ရတယ်ကြာပြီးမှပြောရင်ရေးပွဲဝင်ရပါလေကြာ။အဲ့လိုသမီးတို့ကျောင်းတက်ရတာပျော်လား။ပျော်တယ်။ကျွန်တော်လည်းငယ်တုန်းကလည်းအဲ့လိုပဲတောင်းကလာပအထကနှစ်တကယ်ကြီးနေတွေ့ရတယ်ပြောရတယ်ပြောတဲ့ခါကျတော့ရင်ွေးချမ်းနော်ဇာဟိစရာတွေဆိုရင်အရက်တောက်တဲ့အထင်မှဆိုလို့ရမ်းတောက်ရင်ွေးချမ်းတောက်မှကြောင်းတက်ရတာပြောတယ်သို့တော့မပြောတာတခုလို့ရှိဆောင်ပွဲဖြေရတာတော့မပြောဘူးနောက်တစ်ချက်ကြောင်းမှာစိတ်ညစ်တာတခုရှိတယ်အင်းစားပေးတာသိစိတ်ညစ်တာပဲအခုတော့နိုင်ငံခြားမှာတော့ဒါဆရာဦးကောင်းတဲ့လိုပြောတဲ့ခါကျတော့ရှိပညာရေးအကြောင်းအကျယ်တွင်းပါလာမှာဖြစ်တဲ့ကြောင့်ဆရာကျွန်တော်တော့ပညာရေးအကြောင်းသိမပြောတော့ပါဘူးနိုင်ငံခြားမှာတော့အင်းစားတွေဘာတွေမပေးဘူးဗျအเจ้าသားစာအုပ်ကိုတော့အเจ้าမှာပဲထားခဲ့ရတာဒီတိုင်းလူကြီးအိမ်ပြန်သွားတာအိမ်မှာနေရင်မိသားစုဘဝနဲ့ပျော်ပျော်ရွှင်နေစာလုံးစရာမလိုဘူးကြည်စမ်းဒီဘက်နိုင်ငံတိုးတက်လိုက်တာကံကောင်းလိုက်တာတို့များကြတော့
ရှစ်တန်းကိုရန်းဆယ်တန်းဟိုငငယ်ဘွားတွေမပြောတော့ဘူးရှစ်တန်းကိုရန်းဆယ်တန်းလွေကြီးကိုလွေထားတာတချမ်းစောင်းတယ်ထဲမှာစောင်းတွေကများလုံးလို့တင်ချာစောင်းအုပ်တစ်ခုတည်းပဲလက်သုံးလောက်ထူအင်းစားအပေးဆုံးကလည်းတင်ချာဆရာမပဲ तू ကဒီလက်သုံးလောက်ထူတဲ့စောင်းကြီးမမြန်ကိုအောင်မြတ် तू အင်းစားပေးနေတာလားမသိဘူးစားလာပြီဆိုရင်ဆရာမတင်ချာဆရာမကျွန်တော်မှတ်မိသေးတယ်တော်မြင့်မြင့်ထူကြီးတွက်ပြနံပါတ်1ပုတ်ဒါတွက်တွက်တွက်နားလေလားဟုတ်နားလဲပါတယ်ဆရာမအေးနားလဲရင်နံပါတ်1ပုံဆရာမတွက်ပြပြီးသွားပြီနှစ်ကနေ20ထိအိမ်မှာတွက်ခဲ့ဟာဟာဘယ်လိုလုပ်တာရောဆရာမနေတိယဆရာမဆိုတော့ယူသေးရမယ်မလားဟုတ်တယ်နော်ကျောင်းဆရာကိုဆရာဆရာမဆိုယူသေးရမယ်ဆိုတော့မပြောရဲဘူးရင်ထဲမှာတော့မီးတော့တွေပေါက်ကွဲနေကဲနောက်တင်ကန်းသားတစ်ခုဟာမကွာလန့်သွားပြန်ပြီနောက်တင်ကန်းသားတစ်ခုလည်းအဲ့လိုပဲနံပါတ်1ပုံတွက်ပြတယ်နားလေလားဟေးနားလေပါလေမပြောရဲဘူးဒါမှမရဘူးအေးနားလေရင်နှစ်ကနေနောက်ထပ်30အထိအိမ်မှာတွက်ခဲ့ကြဟာဆရာမသူ့တဘာသာတွေတင်နေရမြတ်မှိုင်လားမသိဘူးငါတို့က6ဘာသာလုံးတင်ရတာရှားဆရာကြီးကလည်းချက်ခိုင်းအောင်ပါအင်္ဂလိပ်စာဆရာလည်းမင်းနေနေချက်ခိုင်းအောင်ပါចောင်းသားဘုရားမှာတော်တော်စိတ်ဖြည့်စည်းတယ်ចောင်းသားဘုရားမှာမပြောဘူးကျွန်တော်တော့ငယ်ငယ်တုန်းကနောက်ရှိသေးတယ်ဆရာမကြီးကသူကဆရာမကြီးကလက်ထဲမှာကင်ဆွဲတဲ့လက်နက်ကြီး3မျိုးရှိတယ်လက်နက်ကြီး1အိမ်ကမိဘခေါ်လိုက်မယ်ဟာကြောက်ရတယ်2ចောင်းអូជីយងកံពុလိုက်မယ်3ចောင်းထုတ်လိုက်မယ်သူကငွေတော့အဲ့လက်နက်ကြီး3ပါးကိုကြောက်အောင်တဲ့ဘောရမှာကြောက်ရတဲ့ចောင်းသားလေးတွေဖြစ်နေစာတင်ရနောက်ဆရာမချင်းကြောက်တာတခုရှိသေးတယ်အငယ်တော့ယူပါပီတာတင်တဲ့ဆရာမဆရာကို6ပြန်ငယ်တော့ယူပါပီတာညံ့ညံ့တာမဟုတ်ဘူးယူပါပီတာနဲ့ဓာရုပီတာကိုကိုယ်ကပြောမသိဘူးတခါလေကြောက်လို့ရှိရင်ယူပါပီတာတင်နေတာကိုကိုယ်ဓာရုပီတာတွေမှတ်ဓာရုပီတာဆောက်တော့မှကူရေးဓာရုပီတာတင်တာကိုယူပါပီတာအောင်မယ်ယူပါပီတာဆောက်တော့ကူရေးအဲ့နောက်ကျတော့မမှန်နိုင်တဲ့ခါကျတော့ဆရာမနံပါတ်ကိုဘလာဆောက်ပေါ်ရေးပြီးမှတ်ထားအာယူပါပီတာဆရာမတွေ့တဲ့ခါကျတော့သူ့ဘာသာကိုမလေးမစားလုပ်လို့ဆိုပြီးတော့စိတ်ဆိုးတယ်။ဟေးအောင်ကျော်ဆိုးတယ်။မင်းယူပွားဗီရာကိုဘာမှတ်နေလဲ။ယူပွားဗီရာမတက်ရင်မင်းခွေးဖြစ်သွားမယ်နားလေလား။အဲ့ဒါနဲ့ကိုယ်လည်းမရေတည့်ရဲလေးပေါ့ဆရာမကိုပြောရတယ်။ဆရာမကျွန်တော်အဖိုးကယူပွားဗီရာမတက်ဘူး။အသက်60ကျော်သွားပြီ။ခွေးလည်းမဖြစ်ဘူးဆရာမအိမ်မှာဒီတိုင်းရှိတယ်။အဲ့တော့သူကចောင်းကိုလာရတဲ့အခါចောင်းသားဘွားမှမပြောခဲ့ရဘူးအခုတက်ကြီးလာတဲ့အခါကျတော့သူများနိုင်ငံရဲ့ပညာရေးစနစ်တွေလေ့လာလိုက်တယ်လေ့လာလိုက်တဲ့အခါကျတော့သူများနိုင်ငံရဲ့ပညာရေးစနစ်တွေမှာစာမွေးပွဲမှာအဆင့်1ရောက်ဖို့အဓိကမဟုတ်ဘူးနော်စာရည်အများကြီးပြီးသွားဖို့အဓိကမဟုတ်ဘူးတို့နိုင်ငံမှာကြာမှာဘာဖြစ်လို့စာရည်မမြင်ပြီးပြီးအောင်တနည်းစာနဲ့မပြီးပြီးအောင်ဆရာမတွေမှာလည်းသူတို့ကကန့်သက်ချက်ရှိတယ်ဘယ်ကာလနေဘယ်ကာလအတွင်းဆိုဘယ်သင်ခန်းစာပြီးရမယ်ဘယ်ကာလနေဘယ်ကာလအတွင်းဘယ်လောက်ပြီးရမယ်သူတို့မှာလည်းအဲ့ဒီသူတို့ကတတ်မှတ်ပေးထားတဲ့ timetable အတွင်းအချိန်စည်းရင်းတွင်ဝင်အောင်လို့သူတို့ကလည်းတင်ကြားနေရတယ်တို့ကလည်းအဲ့ဒါကိုမမီမကန်ပြေးလိုက်နေရတယ်ကဲပြီးသွားရေးခါကြတော့တို့လာပါပြီတို့များကြောက်တဲ့စာမီးပွဲပွဲလို့သာပြောထားတယ်တခါမှလည်းပြောစရာမကောင်းတို့တည်တဲ့ပွဲဆိုတာပြောရွှင်ရတာဒီပဲไอ้สามีป่วยแต่ก็ป่วยแต่มาสามีป่วยแต่กูเว้ยสิทธิ์เสียกองเลยอ่ะเอออายุผีอ่ะมั้ยออกมาอตันติมีมั้ยเสียเสียมาเนี่ยก็เลยอ๋องแจกก้าวซีจินเลยจองตาอยู่ตะอาชูซาซีจินเลยอดาจี้กูมาอ๋องรู้สิยลูกบัวอีมาลูกยาหมวนเว้ยผิดတော့ไม่ยอมยาอสินติไม่ยายินกုံฤทธิ์อันตรายไม่ถั่วยินสิทธิ์แต่กูมาไม่ยอมยินเว้ยลูกบัวจี้อ่ะมาอ๋องเหมือนတော့ตะยองยาจนเงินๆตรงก็ဖြတ်ตันเกียได้ကောင်းတော့ဘောဖြတ်တန်းရရတယ်ဒီဘက်ကကလေးတွေကိုကံကောင်းစေခြင်းနဲ့ဒီဘက်ကကလေးတွေဟာအဲ့လိုမျိုးဖြီးစည်းမှုများတဲ့ပညာရေးမဟုတ်ဘဲနဲ့ဖြီးစည်းမှုနည်းတဲ့ပျော်ရွှင်တဲ့ကျောင်းသားဘဝရဲ့အရာတာကိုပြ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 ရနိုင်တဲ့ပညာရေးမျိုးဖြစ်အောင်ပညာရေးစနစ်ကိုပြည့်ပြည့်ပြောင်းလဲစေခြင်းနဲ့အဲ့တော့အခုဓာတ်လာပြီးတော့ပြည်သူညီညီလာဟောတယ်ခဏနေလို့ရှိရင်စာရွက်ကလေးကိုဝေပါလိမ့်မယ်
ဆရာဒီမှာပြည်သူနီးတီဆိုတာဘာလဲဆိုတာတနားကြီးအတွင်းမှာတော့เนาะတနားကြီးအတွင်းမှာတော့ကောင်းမပြောနိုင်ဘူးတနားကြီးအတွင်းမှာကောင်းမပြောနိုင်တော့ဘာလုပ်ရမလဲဆိုတော့စာရွက်ကလေးကိုဝေပြီးတော့စာရွက်ကလေးကြီးပေးရမယ်အဲ့ဒီဟာကိုပဲအကျယ်လေ့လာလိုက်ပါเนาะအဲ့ဒီဟာအချက်လက်ဒီမှတ်သားထားခြင်းအပြင်နောက်ပြည်သူနီးတီနဲ့ပတ်သက်တဲ့မိကုန်းနေမိတဲ့ခါကြရင်လည်းပဲနောက်ကြရင်တို့အရင်အခုတော့ရန်ကုန်မှာတော့ပြိုင်ပွဲကြီးလုပ်တယ်စာမွဲကြီးလုပ်တယ်စာမွဲဆိုတာဒီပြည်သူနီးတီနဲ့ပတ်သက်လို့စစ်ဆေးတာကြီးလုပ်တယ်နော်ပထမရတဲ့လူဆိုလို့ရှိရင်ရွှေတစ်ချက်သားနော်စသဖြင့်နော်ဒုတိယစုရတဲ့လူရွှေငေါမှုသားအဲ့လိုစုတွေပေးပါတယ်အဲ့ဒါလို့အဲ့ဒါလို့ပြိုင်ပွဲတွေလည်းနောက်ကျလို့ရှိရင်တွန်းဆောင်ရောက်လာအောင်မှာပါအဲ့ဒီအတွက်အဲ့ဒါလေးတွေကိုလေ့လာထားသိကျင်ပါတယ်အရင်ဆုံးပြည်သူညီတဲ့ပတ်သက်လို့အပိုင်း၅ဘိုင်းရှိတဲ့နဲ့ကျွန်တော်က၃ဘိုင်းကိုရင်းချုပ်ပြောမှာဖြစ်ပါတယ်ဆရာဦးကောင်းတန်းကကျန်တဲ့၂ဘိုင်းကိုပြောမှာဖြစ်ပါတယ်ကျွန်တော်ပြောမယ့်အပိုင်း၃ဘိုင်းကပထမ၁နံပါတ်၁ဇာရိတမြန်မာကြီးအကြောင်းပြောမှာဖြစ်ပါတယ်ပြည်သူနီတိမှာအဓိကလိုအပ်တဲ့မန်တိုင်းကနံပါတ်1ဇာတိမြန်မာဖို့ပါနေချက်စီကံနဲ့လိုလက်ခွင့်ပါနံပါတ်3ကတော့နိုင်ငံသားတွေရဲ့ရပိုင်ခွင့်နဲ့တာဝန်ပါနိုင်ငံသားတွေမှာဘယ်လိုရပိုင်ခွင့်တွေရှိလဲကိုယ့်ရပိုင်ခွင့်တွေဆုံးရှုံးနေသလားဒီရပိုင်ခွင့်တွေရအောင်ဘယ်လိုတောင်းဆိုကြမလဲရပိုင်ခွင့်တာဝန်ဒါဆိုရင်ကိုကကိုလိုချင်တာတည်းကြီးပဲတောင်းဆိုလို့မဖြစ်သေးဘူးကိုကောနိုင်ငံအတွက်ဘာတွေပြန်ထမ်းဆောင်ပေးပါလဲဆိုတော့တာဝန်အဲ့ဒီခေါင်းစဉ်၃ခုကိုပြောမှာဖြစ်ပါတယ်တိအချက်ဇာရိတမြန်မာကြီးနဲ့ပတ်သက်မယ်ဆိုလို့ရှိရင်ဇာရိတမြန်မာကြီးရဲ့ခေါင်းစဉ်အောက်မှာတိစိတ်တက်ကောင်းမွန်လာဖို့စိတ်တက်ကောင်းမှဇာရိတကောင်းမှာဘူးစိတ်တက်အကြောင်းကိုအရင်ပြောပါမယ်နောက်ဆာရွက်ကလေးပြီးတဲ့ခါကျရင်တွေ့ပါလိမ့်မယ်စိတ်တက် moral စိတ်တက်စိတ်တက်အောင်ပါအရင်ဆုံးနံပါတ်1ရေးထားတဲ့ဥစ္စာကဘာလဲဆိုတော့အကောင်းမြင်တတ်ခြင်းတို့ဒီမှာအကောင်းမြင်တတ်ဖို့လိုတယ်အဲ့ဒီစကားနည်းနည်းတော့ကျေပြန်သွားပြီအကောင်းမြင်တတ်ဖို့လိုတယ်စိတ်တက်နဲ့ပတ်သက်လို့ပထမဆုံးပြောချင်တဲ့ခေါင်းစဉ်ကအကောင်းမြင်တတ်ဖို့တချို့နေရာတွေကြတော့ပြန်ဆွေးနွေးကြပါဆိုတဲ့အခါကျရင်ပြန်ဆွေးနွေးကြတယ်ဆရာရဲ့ကျွန်တော်တို့ဘဝကတော်ရီလာရီလည်းခက်ခဲတယ်နေရထိုင်ရတာလည်းခက်ခဲတယ်ရာသီဥတုကလည်းမကောင်းဘူးခွင့်ပြုတက်မှုလည်းမရှိဘူးအဲ့ဒါကိုဘာမှန်းအကောင်းမြင်ရမှာတော့မကောင်းတဲ့အခြေအနေကြီးကိုအကောင်းမြင်ခိုင်းနေရလားဒါဆိုရင်ဇာတ်သက်ညာခိုင်းနေတာပဲမဟုတ်ပါဘူးကျွန်တော်ပြောတာကမကောင်းတဲ့အခြေအနေကြီးကိုကောင်းတယ်လို့ဇွတ်ညာပြီးမြင်ဖို့မဟုတ်ပါဘူးအကောင်းမြင်တတ်ဖို့ဆိုတာအကောင်းကိုရှာဖွေပြီးအကောင်းဖြစ်အောင်ဘယ်လိုလုပ်မလဲလို့ရှာဖွေဖော်ထုတ်ပန်ဒီတင်ဆက်နိုင်စွမ်းရှိတဲ့စိတ်ကိုအကောင်းမြင်တဲ့စေလို့ခေါ်ပါတယ်ခုနကကျွန်တော်ပြောခဲ့တယ်အိမ်စားတွေပေးတာမကောင်းကြောင်းကျောင်းသားတွေကိုစိတ်ဖိစီးစေကြောင်းစာမွေးတွေစစ်ချင်းအားဖြင့်ကလေးတွေဟာတောင်းတဲ့တယောက်အပြိုင်ဆိုင်လောက်ပါကြောင်ကောင်းပြီအဲ့ဒါတွေဟာပညာရေးစနစ်ရဲ့မကောင်းတဲ့အချက်တွေပေါ့မကောင်းတဲ့အမွေတွေပေါ့အဲ့ဒါကိုကျွန်တော်တို့ဘယ်လိုအကောင်းမြင်ကြမှာတော့ကျွန်တော်ဖြတ်သန်းခဲ့တဲ့ဘဝလေးကျွန်တော်ပြပြမယ်ကျွန်တော်မြင်ခဲ့တဲ့ကျွန်တော်မြင်ခဲ့တဲ့ကျွန်တော်ရဲ့ဘဝခံယူချက်လေးကိုပြပြပါမယ်ကျွန်တော်ငယ်တုန်းကအဲ့ဒါလိုပဲခုနကတားတို့တမီးတို့ပြောသလိုပဲများပြားလာတဲ့အိမ်စာတွေလောက်ရတယ်မလုချင်ဘူးအိမ်ပြန်သွားရင်စော့ကျင်တာပေါ့ကလေးပဲကစားကျင်တာပေါ့မရဘူးအိမ်စာလောက်ရတယ်မလို့ရင်မနေ့ဖန်ကြရင်အဆူခံမယ်ရိုက်ခံမယ်အဲ့တော့နေ့လေကျောင်းစင်၃နာရီကျောင်းစင်အိမ်စာကြီးလုံးမိုးချုပ်သွားကလေးဘွားမကစားရအောင်မပြောရအောင်ဒါပေမဲ့အဲ့ဓာဒီကိုမငြီးမညူလုပ်ခဲ့တယ်အဲ့ဒီအကျိုးဆက်ကဘာလဲဆိုတော့အခုအသက်ကြီးလာတော့ဟောတဲ့အိမ်စာကြီးမလုပ်ရအောင်ဘူးလားလုပ်ရတာပါပဲကျွန်တော်ငယ်တုန်းကအိမ်စာမလုပ်ရင်အလွန်ဆုံးဆီယာမကစူယုံပေါ့ဒုတ်ကလေးနဲ့မနာမကျင်တစ်ချက်နှစ်ချက်ရယုံပေါ့ကျွန်တော်တို့အသက်ကြီးလာလို့အခုဒီဘွားရောက်လာတဲ့ခါမှာကျွန်တော်စာရေးဆရာအလုပ်ရှိတယ်။အဲကျွန်တော်စီးပွားရေးလုပ်ငန်းတွေရှိတယ်။ကျွန်တော်ဒါရိုက်တာလုပ်တဲ့လုပ်ငန်းတွေရှိတယ်။အခုဆိုလို့ရှိရင်ကျွန်တော်ရိုက်ကူးရေးလုပ်ငန်းတွေခဏရက်လာပြီးတော့ကျွန်တော်ဒီကိုဒီကိုလာခဲ့ရတယ်။ပြန်သွားရင်ကျွန်တော်အချိန်မီရိုက်ရမယ်။ February 14ရက်နေ့ကျတော့ရှိရင်ဒါတွေအကုန်လုံး TV မှာစပြရတော့မယ်။အဲ့ဒီအချိန်တွေမှီအောင်လုပ်ရမယ်။ကျွန်တော်အိမ်စာတွေဟာကျောင်းသားဘဝတုန်းကတည်းကအများကြီးပူများလာတယ်။ဒါပေမဲ့ကျွန်တော်နိုင်နေအောင်လုပ်နိုင်တယ်။ကျွန်တော်အချိန်ကိုကျွန်တော်စီမံခန့်ခွဲတတ်တယ်။ဘာဖြစ်လို့လဲဆိုတော့ငငယ်တုန်းကဆီယာမတွေပေးတဲ့အိမ်စာကိုအချိန်မီပြီးစီအောင်လုပ်ခဲ့တဲ့အကျင့်ဟာကျွန်တော်အချိန်ကိုစီမံခန့်ခွဲတတ်အောင်အသက်ကြီးလာတဲ့ခါမှာအောင်မြင်တဲ့လူတစ်ယောက်ဖြစ်အောင်အချိန်ကိုစီမံခန့်ခွဲတတ်တဲ့အကျင့်ကိုကျင့်ပေးလိုက်တယ်လို့အကောင်းမြင်တဲ့စိတ်နဲ့ကျွန်တော်လုပ်ခဲ့လို့ပါ
အင်းတော့လားအင်းစားပေးတာအင်းစားမလို့ချင်ဘူးကွာမလို့ဘူးနေပါစီဒါတွေကငါတို့တက်တက်စိတ်ဖိစီအောင်လုပ်တဲ့ဟာတွေပဲဆိုပြီးကျွန်တော်အကောင်းမမြင်နိုင်လို့အစိုးပဲမြင်ပြီးအဲ့ဒီအကျင့်ကိုမလုပ်ခဲ့ရင်ကျွန်တော်ဒီနေ့ချိန်မှာအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်လာမှာမဟုတ်ပါဘူးအောင်မြင်တဲ့ဒါရိုက်တာတယောက်ဖြစ်လာမှာမဟုတ်ပါဘူးအဲ့တော့ဒါတို့လည်းအခုချိန်မှာဒါတို့အတွက်စိတ်ဖိစီစီရာတွေလို့ထင်နေတဲ့အရာတွေကိုအကောင်းမြင်တဲ့စိတ်နဲ့ဒါတွေဟာငါတို့ရဲ့စိတ်ဓာတ်ကိုလေ့ကျင့်ပေးနေတာငါတို့ကိုအချိန်ကိုစီမံခန့်ခွဲတတ်အောင်လေ့ကျင့်ပေးနေတာလို့ခံယူလိုက်ရင်ဒါတို့ခံယူချက်လေးပြောင်းလိုက်တာနဲ့အမြအလုပ်လုပ်ရတာအင်စာတွေကိုလုပ်ရတာမကြီးမကြီးလုပ်နိုင်လာပါလိမ့်မယ်စံပြီးပွဲကြီးဒီလိုပဲစောင်းပွဲဘယ်ဖြစ်ချင်မှမလဲစေးတက်ကသူနှစ်သမိုင်းမှာကျွန်တော်အဲ့ရထားနောက်ကျနေလို့စံပွဲအချိန်စီရင်ရွှေ့လိုက်ရတာတခါပဲရှိဘူးပါတယ်တခြားဘယ်ကြောင်ဘယ်သူကြောင်မှစံပွဲအချိန်စီမရှိဘူးကျွန်တော်ကြောင်လားစံပွဲအချိန်စီရှိရဘာဖြစ်လို့လဲကျွန်တော်အိပ်ပြောအဲ့တုန်းကစံပွဲကိုစိတ်လဲညစ်တယ်ဒါတို့အခုတစ်လတစ်ခါဖြေရမှာပေါ့စံပွဲဒါမှမဟုတ်တစ်နှစ်လုံးမှတစ်ခါလောက်ဖြေရမှာပေါ့ကျွန်တော်တို့စေးကြောင်းမှာတပတ်တခါစာမွေးရှိတယ်။မဖြေမနေရ။တပတ်တခါစာမွေးကိုဖြေနိုင်ဖို့အတွက်စားဒလဇက်ကျန်နေရတယ်။အဲ့ဒီလိုစာမွေးတွေကကိုယ့်ကိုဖြည့်ဆည်းနေတဲ့ခါကျတော့စစောကပြောသလိုတခြားနိုင်ငံကပညာရေးစနစ်နဲ့ရှင်ကြီးလိုက်ရင်တော့ငါတို့ကစာကျက်နေရတာပြင်းစရာကြီးစိတ်ညစ်စရာကြီး။ငါတို့သက်သက်နှိမ့်ဆက်နေသလိုပဲလို့ထင်ရပါတယ်။တကယ်လဲဒါပညာရေးစနစ်ရဲ့မကောင်းတဲ့အမွေအစိုးတစ်ခုပါ။ဒါပေမဲ့အဲ့ဒါကိုဖျက်သန်းနေတဲ့လူတယောက်အနေနဲ့ကကြတော့ဒါကိုဘလို့အကောင်းမြင်စင်းနဲ့လှဲ့ပြီးရင်ဆိုင်တယ်လေဆိုတော့ငါဘဝမှာစာမွေးပွဲတွေအများကြီးအဆက်ခံရအောင်ပဲတတော်သမီးတို့အသက်ကြီးလာလို့ရှိရင်တတော်သမီးတို့စာမွေးဆက်မဲ့လူတွေအများကြီးတတော်သမီးတို့လောကရန်ကြီးကိုဖျက်သန်းရအောင်ပဲလူဘဝကြီးကိုဖျက်သန်းရအောင်ပဲအဲ့လူဘဝကြီးကနေ့တိုင်းစာမွေးဆက်နေတာအဲ့ဒီစာမွေးတွေကိုအောင်မြင်မှအောင်မြင်တဲ့ဘဝပိုင်ရှင်တွေဖြစ်မှာတတော်တို့တူးရင်းတယောက်ချင်းစီအောင်မြင်မှဟောဒီဇိုမီတိုင်းသားတွေရဲ့နေပြည်တော်ကိုအောင်မြင်ပါ။တအားတို့တမီးတို့တယောက်ချင်းစီချမ်းသာမှဟောဒီဇိုမီတိုင်းသားတွေရဲ့နေပြည်တော်ကိုချမ်းသာမှအဲ့ဒါတွေကတအားတို့စစ်မဲ့စာမှုဝဲတွေပဲ။အခုစာရွက်ထက်ရစာကိုကြက်ပြီးပြန်ဖြည့်ယုံလေးစာရွက်ပေါ်ဒီဘက်စာရွက်ထက်ရစာရွက်ကိုအုံနောက်နဲ့မှတ်ဟိုဘက်စာရွက်ထက်မှာခြာကြည့်အင်မတန်လွယ်သေးတယ်။နောက်ကျရင်တအားတို့ပြည်နယ်ကြီးတခုလုံးရဲ့တာဝန်ကိုတိုင်းသားတခုလုံးရဲ့တာဝန်အားလုံးရဲ့တာဝန်တွေကြားလာတဲ့အခါကျရင်အဲ့ဒီစာမှုဝဲတွေကပိုလို့တော့ကတ်ခဲအောင်ပဲ။အဲ့ဒီကတ်ခဲမှုတွေကိုရှင်ပြိုင်မှုအတွက်ဒါဟာငါတို့ကိုလေ့ကျင့်ပေးနေတယ်လို့အကောင်းမြင်ကြည့်လိုက်စမ်းပါအခုကျွန်တော်တို့မနေ့ကဘကနေပြီးတော့ကလေးကနေကျွန်တော်ကားနဲ့တက်လာတယ်ပေါ့နော်ဒီမှာလေထန်ကုန်းဆိုတဲ့နေရာဆရာကောင်းတဲ့နာမည်ပေးထားလားဒေသခံနာမည်ပေးထားလားမသိလေအရန်တိုက်တဲ့နေရာတွေ့တယ်အိုးလေတိုက်တာတိုက်တာဟိုဒီစက်ကူပြစ်ချလိုက်လို့ရှိရင်စက်ကူကတွေ့ချမ်းမကြဘူးသူ့ရဲ့လေတိုက်ရမ်းနဲ့ဒီဘက်ပြန်တက်လာကျွန်တော်ကြည့်ပြီးရမ်းကြည့်နေတယ်တိုက်လာတဲ့လေရတဲ့တပင်းတွေကိုဖြတ်ပြီးတိုက်လာတဲ့လေဖြစ်တော့ရောအောက်ဆီဂျင်အပြည့်ပါတယ်ကျွန်တော်မိတယ်ဆရာစွမ်းတို့ဆရာစွမ်းဒီကလူတွေဒီရမှာအောက်ဆီဂျင်လာမရှူကြဘူးလားရှူမဲ့လူတွေအကုန်လုံးမလေးရှားရောက်ဝင်ကြပြီတဲ့ဟုတ်ပြီအဲ့တော့ကျွန်တော်ဂျင်တွေကနည်းနည်းတော့နာသွားတယ်တချို့ကလည်းပြောရမယ်ဒီနေရာမှာဘာမရှိဘူးကွာတပင်းတွေပဲရှိတယ်တောင်ကုန်းတွေပဲရှိတယ်ဟိုတယ်လည်းမရှိဘူးစူပါမားကတ်ကြီးလည်းမရှိဘူးဟုတ်တယ်မရှိဘူးအဲ့ဒါကိုကျွန်တော်တို့အကောင်းမြင်ကြည့်ကြရအောင်ကျွန်တော်ကစီးပွားရေးဆန်ဆန်တွေးတယ်ဒီဒေသဖွံ့ဖြိုးဖို့အတွက်ဟောဒီမှာရွှေရောကြီးရှိရင်ကျွန်တော်အဲ့ရွှေရောကြီးကိုရောင်းစားမယ်ရောင်းမယ်နိုင်ငံတကာရောင်းမယ်ဒီဒေသဖွံ့ဖြိုးအောင်လုပ်မယ်ဒီတောင်တွေအောက်ထဲမှာရေနံရှိရင်ကျွန်တော်အဲ့ရေနံကိုတူးပြီးရောင်းမယ်ဒီဒေသဖွံ့ဖြိုးဖို့အတွက်ဒီဒေသဝင်ငွေရဖို့အတွက်ဆရာဆွမ်းဒီဒေသဘာရှိတော့ဆရာဆွမ်းပြောတယ်ဘာမရှိဘူးအဲ့ဘာမှမရှိတော့ရောင်းမယ်အခုအဲ့အောက်ဆီဂျင်ဟာကျွန်တော်တို့ဆက်နဲ့လုတ်တဲ့အောက်ဆီဂျင်မဟုတ်ဘူးနော်တဘာဝတရားကရနေတာကျွန်တော်တို့အခမဲ့ရနေတာဒီနေ့ဒီအချိန်မှာအခုဘန်ကောက်မှာလူတွေ air pollution လေထုညင်ညမ်းလို့ရောဂါတွေဖြစ်နေကြပြီကျွန်တော်မျိုးလုံးတွေကသွေးတွေကျသူတို့ရှူသွင်းတဲ့လေထုတွေမှာအောက်ဆီဂျင်အပြည့်အဝမရတော့သူအဆုံနဲ့ပတ်သက်တဲ့ယောဂါတွေတက်ရှူလန်ရောက်နေပတ်သက်တဲ့ယောဂါတွေဖြစ်ကုန်ကြပြီ။လေရောင်းတွေဆက်ကုန်ကြပြီ။လာခဲ့စမ်းပါငါတို့ဇူမီနယ်ကိုလာခဲ့။ဟောဒီမှာမင်းတို့အောက်ဆီဂျင်အလကားရှူရမယ်။ပေးငါတို့ပစံ။ကျွန်တော်တူရီဇင်လုပ်ငန်းလုပ်ချင်တယ်အဲ့ဒါမျိုးကို။ဟိုဘက်မှာအကယ်ဒမီမြန်အသက်ရှူလန်ရောက်နေကျွန်တော်ငွေရောင်းဆိုလို့ရှိရင်ကြားဘူးတယ်ကျွန်တော်တို့တီဗီယောဂါဖြစ်တဲ့လူတွေပါတယ်ဆိုလို့ရှိရင်ဘယ်ဟုတ်ဘူးလဲဆိုတော့မိထီလာကိုပို့တယ်။မိထီလာမှာအဲ့ဒီလေဒူးကောင်းတဲ့နေရာရှိတယ်။တီဗီယောဂါတွေအဲ့ရလေကိုရှူရင်မြင်မြင်ပြန်သက်တာ။ Okay ကျွန်တော်တို့တခြားနိုင်ငံလူတွေလာခဲ့မင်းတို့အဆုံနဲ့အသက်ရှူလန်းကြောင်းနဲ့ပတ်သက်လို့ဒီအောက်ဆီဂျင်နည်းပါတဲ့ဝေနာကိုခံစားနေရတဲ့သူတွေကျွန်တော်တို့ဒီမှာ
干你，叫侬老卑鄙着。都是也都是人差一片的，叫侬为啥路压了不？那比如第六第一两班我，啊别嘛，叫侬老有路没压不？但是娃娃的呀，叫侬路比他的来少。哎，都是你压的个，多少钱留的？免费的，哎，都是你压可以赚钱的，都是的，免费的。都是啊，交配第二东西留的，第六可以讲我，两小比如可以赚钱的，都是的，免费的。都是你个第二路比的，第二下还没听讲呢，都是人差一片来压不？就是西人压力，阿德鲁里阿刚里边个来比对家哦。刚面的十年都在俺楼里面，你两个就是下回几家呀？阿拉就是表现的阿刚面的十倍。就是里呀，我估计嘛，阿苏面的这里最面的家呗。给啥子苦撇的是东西？我路撇的，我阿叫李阿叫，我阿叫李阿叫，来就会出家，撇的点伢。阿拉里的小来边，就是小来边刚面的十个，就是。为女那面是流行，所以说表示路，就是弟弟在有朋友往路那面力量弟弟，阿咪阿姨对讲嘛吧。阿拉他比如弟弟呢，弟弟他朋友呢，就喏，对比如表达吧呗。底下里的过来表达呢，就喏嘛，上面老钱啊，多阿比就喏嘛，然后悄悄老白表个钱许多。给哎哟，你面里表价，哪都过阿了。你看得清，那快乐得清，都无啥季节，啥哩咖哩巴拉巴哩没，也巴哩就喏未来的个价钱最巴哩没。他的高中，就讲这些人的标，前面需要就讲全国民的标呢？你看呢，快乐的、得不到的、故意的，这是你弟嘛？他的，喏，没有啊，哎，谁在给没有啊？哎，他也去跟阿爸嘞说了，把别人的看到嘞，把别人快乐得嘞，把别人得不到的嘞，把别人故意啊嘛嘞？哎，他的阿龙也去跟阿爸嘞说了，这个老年时的有利不来，没得的呀。就那股，就那味道没啥样嘛，就那 A 加 B 嘛不呢？隔离的，那人家人记不 A 加 B 没啥样个，里面哪东西的 ？A 服啥的，里面哪是咯？接不不落来哦，喏，哎呀，都是表面是咯，形式啊，比如钢筋个巧硬表面是咯，底内表面胶样的，高龙也巧骨表啊硬咯，那七八百，那七个八来是咯？你打的呀？哪的七个？啊，地边呀？啊！现在楼底下确实已经喷标不叫那标没，楼底下确实喷标比多阿言。哎，楼底下确实哈，比都你今年你你太太没输赢，好哩。那别的嘛事也都是功劳，阿龙哈，比都你今年你比着喷标都这都是撇了嘛，对家吧嘞。哎，阿古叫那路耶，叫那标没叫呀，搞人啊，啊搞搞面的。啊，高明的来给啥比多啊比？你看不，困了得不，都不拉鸡不？这种嘛，八六年来说了，灭炸的呀，六八的，高明灭炸的呀，灭炸的呀，叫我比外面说流行，伢一百呗，喏，这种人嘛，这种人嘛，阿姑老板，灭炸的呀，内巴尼啦，这种六百几的嘛，灭炸的呀，内巴尼啦。都到家吧，比，比如嘞，是咯，就那里嘛，楼梯要过的呀，高山子进来水梯，要过的呀，估计沿边北京的水梯，都没有后面多哦，估计半部北京的水梯，就那里阳光嘛咯，在城内北里就那么低的阳光表露吧，阳光嘛咯，啊，到内巴嘞。调调，曼哈路这些路，曼哈路这的人芝麻家的，喏，曼哈路这芝麻我们搞调调，带开的，喏，哎，人话是流行，就那路，你妈的呀，人接受大米的苦吧，你妈的人人接的，个个标价的，溢价的，这个好点路的天嘞，啊，个个好点了，你妈的人接的了，人接了吧。年纪的病，下一年别当要了，家娃的。前头啊，就那路啊，哎你妈，楼底下也，喏，楼底下全是也，没得的呀，把叫阿奶拿来，是不？就那表表还没睡，吃东西，目的表完没？楼里没得的呀，把用烤马来，这，阿达表现目的，对面路吧，
အတပြိုင်ဆိုင်မှုတွေတိတ်များတယ်အတန်းထဲမှာကိုယ်ကလေးရပဲစာတော်တာဖြစ်စေခြင်းလေအတန်းထဲမှာကိုယ်ကလေးရပဲအဆင့်တရတာဖြစ်စေခြင်းလေအချင်းချင်းအသက်ကြီးလာတဲ့အခါကျတော့ရှိရင်လေအခွင့်အရေးကောင်းရမယ်ဆိုလို့ရှိရင်ကိုယ်တယောက်တည်းပဲရခြင်းလေဒါဝန်ထမ်းလောကမှာလေသူလောကနဲ့သူသူ့အထာနဲ့သူရှိမှာပေါ့လေသူတို့ရဲ့အခက်ခဲလေးရှိမှာပေါ့ဝန်ထမ်းလောကဆိုတာလေကျွန်တော်တို့ဝေဖန်ရခက်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်အမေကိုယ်တိုင်ကအကြောင်းဆရာမှာပါအတူရအခက်ခဲတွေကိုကျွန်တော်သိပါတယ်စနေကြီးတစ်ခုလုံးဆိုတာပြုံးကနေပြောင်းလဲပြလို့ရတာမဟုတ်ဘူးเนาะအခက်ခဲတွေကြားထဲမှာဒီလိုပဲတွေးရွတွေးနေလူကောင်းတွေများလာအောင်တဖြည်းဖြည်းနဲ့ကျွန်တော်တို့ကစီယုံသိမ်းသွင်းရမယ်ပြီးတော့မှအဲ့စနေကိုဖြည်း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 ချင်းပြင်ယူရမှာပါဟိုလူမကောင်းလို့ဒီလူမကောင်းလို့ဟိုလူကမပြင်ချင်လို့ဒီလူကနှောင့်နှေးနေလို့ကျွန်တော်တို့အဖြစ်တင်တာဒီချက်ကောင်းတဲ့စိတ်တက်ကလေးတွေဖြည်းဖြည်းပွားများလာအောင်မေတ္တာတရားလေးတွေဖြည်းဖြည်းပွားများလာအောင်လှုပ်ဆော်ပေးရင်းနဲ့ဒီစနေကြီးကိုဖြည်းဖြည်းဖြည်းချင်းပြင်သွားမှသာလေတကယ်ထီအောင်ပါပါအဲ့တော့ကျွန်တော်တို့ရဲ့မေတ္တာတရားတွေခေါင်းမလာတယ်ဘာကြောင့်လဲအတ္တပြန်ဆိုင်မှုတွေများလို့နော်ကျွန်တော်တို့အရင်တော့ဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်ကျွန်တော်တို့စောက်တိုက်စောက်တွေထဲမှာဖပူးမှာပဲလိမ့်မယ်မြန်မာပြည်ဟာအာရှတိုက်ရဲ့စံအိုးကြီးအာရှတိုက်နေတောင်ချီတာနော်မြန်မာပြည်ကထွက်တဲ့စံစပါးတွေဘယ်သူတွေစားကြလဲဆိုတော့ငါကျွန်တော်တို့အိန္ဒိယလည်းဝယ်တယ်တရုတ်ကလည်းဝယ်တယ်အဲ့ကတရုတ်ကလည်းလူကြီးပောက်ကွဲမှုတွေဖြစ်ပြုတ်သူတို့မှာသူတို့ရဲ့နိုင်ငံရေးစနစ်ကြောင့်လူမြောက်အများငတ်နေကြတဲ့အချိန်မြန်မာပြည်ကစံရှိလို့သာသူတို့မှာထမင်းစားရတာကိုရီးယားပိုးဆိုးတယ်ကိုရီးယားအဲ့အချိန်မှာကိုရီးယားတောင်နဲ့မြောက်နဲ့စစ်ပွဲဖြစ်နေကြတာအဲ့တော့ဘုသူစီကစံဝဲမိခိုးရလဲကျွန်တော်မြန်မာပြည်ကစံဝဲမိခိုးရတယ်ကလာအိန္ဒိယကျွန်တော်တို့စီကစံဝဲမိခိုးရတယ်အဲ့ခါကျွန်တော်တို့မြန်မာတွေဘာဖြစ်ရဆိုတော့ကိုယ့်ကိုသိပ်ဘဝင်မြင့်ကြငါတို့ကအာရှတိုက်ရဲ့စံအိုးကြီးပဲအဲ့ဒီလူတွေသူတို့စီကျွန်တော်တို့စီကတသက်လုံးစံဝယ်စားနေပဲလို့ထင်တယ်။အဲ့ဒီကရတဲ့ဝင်ငွေကိုကျွန်တော်တို့ကောင်းစွာစီမံခန့်ခွဲနိုင်ခြင်းမရှိဘူး။တစ်ချိန်လဲကြာတော့ဖြစ်သွားပြီလဲဆိုတော့ကိုရီးယားစစ်ပွဲပြီးသွားတယ်။စစ်ပွဲပြီးသွားတော့သူတို့ကသူတို့ဒေသတွင်းသူတို့စိုက်ပျိုးရေးတိုးတက်လာအောင်သူတို့ကသူတို့လုပ်ကြတယ်။တိုးတက်လာတော့ကျွန်တော်စီကစံကိုမွေတော့။အိန္ဒိယကျွန်တော်တို့လည်းတိုးတက်သွားပြီ။ကျွန်တော်စီကစံမွေတော့ဟိုတလို့ဆိုလို့ရှိရင်ကျွန်တော်စီကပဲဝယ်ဖို့တော့မှသူတို့ကအင်တာနက်လုပ်ဒီကကုန်တယ်ဒီကခံရတရုတ်ပူတော်ဆိုးသေးတယ်ကျွန်တော်စီကဆန်ဝဲဝုန်နေသားဆိုကြီးအောင်များနေသေးတယ်ဘာဖြစ်လဲဆိုသူတို့စီကတိုးတက်သွားပြီချမ်းသာသွားပြီကျွန်တော်တွေကစိတ်ကူးရင်တော့ကျွန်တော်မြန်မာတွေကတစ်ခါချမ်းသာဘူးရင်တစ်သက်လုံးချမ်းသာမယ်ထင်တာဘာဖြစ်လဲဆိုတော့ဘဝင်မြင့်တာဟုတ်အတ္တကြီးလာရင်ဘဝင်မြင့်လာတယ်တယောက်ချင်းစီဘဝင်မြင့်လာရင်အဲ့ဒီလူမျိုးတွေစုနေတဲ့လူမျိုးကြီးတစ်ခုလုံးကဘဝင်မြင့်သွားရောလူမျိုးတစ်မျိုးကဘဝင်မြင့်သွားရင်တခြားလူမျိုးတစ်မျိုးကိုမထီမဲ့မြင်လောက်ချင်လာတယ်။အဲ့ဒါဆိုရင်ငြင်းညံ့ပါအောင်မလားဆိုတော့မငြင်းချင်တော့ဘူး။အဲ့ဒါဆိုရင်ဒေတာအလိုက်မငြင်းရုံနဲ့မကဘူး။ကျွန်တော်တို့တိုင်းပြည်တစ်ခုလုံးမှာနေရာဒေတာအသီးသီးမှာမငြင်းချမ်းမှုတွေဖြစ်လာပါလိမ့်မယ်။အဲ့ဒီမငြင်းချမ်းမှုတွေဖြစ်ပေါ်မှုရဲ့အခြေခံကဘာလဲဆိုတော့ကျွန်တော်တို့ရဲ့အတ္တကြီးမှုနော်။ပြီးတော့အဲ့ဒီအတ္တကြောင့်ဖြစ်လာတဲ့ဘဝင်မြင့်မှုကနေရိုင်းစိုင်းမှုတွေဖြစ်လာတာ။နောက်တစ်ခုရိုင်းစိုင်းမှုဖြစ်ရတဲ့အကြောင်းရင်းနောက်တစ်ခုရှိသေးတယ်။စင်ရလို့စင်ရတယ်ကျွန်တော်တို့စင်ရရင်လူဟာမပျော်ရွှင်ဘူးကျွန်တော်နိုင်ငံတကာရောက်ဖူးတယ်နိုင်ငံတကာမှာတယောက်နဲ့တယောက်ပခုံးချင်းတိုက်မိရင်ဟာ sorry တော့တိုက်မိရလို့တောင်းမှန်တယ်အတိုက်ခံရလူကလည်း yes okay you are welcome ကြည်ကျင်းတဲ့သူတောင်းမှန်တော့ကြည်ရင်နဲ့လက်ခံတယ်နေ့ကစလုံးရဲ့မျက်နှာမှာအပြုံးလေးတွေကိုစီနဲ့ပြီးရင်ကိုလန်းကိုဆက်သွားကြတယ်မြန်မာပြည်မှာပခုံးချင်းတိုက်မိလို့မပြောနဲ့မျက်လုံးနဲ့ကြည့်မိရင်တော့မှဟဲ့ပါမကြည့်ရဟဲ့ပါမင်းပါကြည့်ရမိုက်မိုက်လေးကြည့်တာလာအေးကမိုက်တယ်မိုက်ချာကွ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 ာအဲ့နေအောင်တယောက်ကဆေးရောက်တယ်တယောက်ကရေစကန်ရောက်သွားဘာဖြစ်နေရလဲရင်းထဲမှာသူကိုယ်ကြည့်ရလေးတော့အကြည့်တော့မခံနိုင်ဘူးလားကြည့်ပျော်ပျော်လေးနေလိုက်လေဘာဖြစ်တော့ကိုယ်ကကြည့်ရတယ်သူကရန်လိုနေပြီအကြည့်ခံတဲ့လူကလည်းကြည့်တဲ့ကောင်ဟာငါ့ကိုစော်ကားမလို့ကြည့်လို့ထင်တယ်ကြည့်တဲ့လူကလည်းဒီကောင်ငါ့ကိုဘာပြန်စော်ကားလဲမသိဘူးဆိုစိတ်ကြည့်တယ်တယောက်နဲ့တယောက်ဘာဖြစ်တာလဲဆိုတော့ရန်ဆောင်တာဟုတ်ဘာဖြစ်လို့လဲဆိုတော့စင်းရဲတော့မပျော်ဘူးကိုယ်နိုင်တဲ့ငယ်လူတွေကမချမ်းသာလှရင်တော့မှသူတို့ဝင်ငွေလုံလောက်စွာရှိနေတဲ့အတွက်ကြောင့်သူတို့ဘဝကိုသူတို့ကျေနပ်နေတယ်။အလကားနေရင်မဖြစ်ချင်ဘူး။ဟာငါကငါအိမ်မပြန်သွားမယ်။အိမ်မှာတီဗီကြည့်မယ်။ကိုမိသားစုနဲ့ပျော်ရွှင်နေမယ်။အလကားဟိုကောင်လက်သေးနဲ့သွားထိုးလို့ချုပ်ထဲရောက်သွားမယ်ကိစ္စမျိုးလို့။ဘယ်အလကားနေဘယ်ရောက်ခံမှာမလဲ။ကို့အိမ်မှာကိုအေးဆေးပြန်နေမှာပေါ့။သူ့အေးရပါတယ်ကွာပြုံးပြလိုက်ရုံနဲ့ဘာမှမဖြစ်ဘူး။ဆိုတော့သူတို့ကသူတို့ဘဝကိုတန်ဖိုးထားတယ်။ပျော်ရွှင်စရာကောင်းတဲ့ဘဝဖြစ်တဲ့တောင်တန်ဖိုးထားတယ်ပျော်တယ်။သူစီမှာဘဝကိုတမူးမထားဘူးမပျော်ဘူးအဲ့ဒီဘဝဘယ်ကလေးကစားလဲဆိုတော့ចောင်းသားဘဝတွေကစားတယ်အ
ဲ့တော့ဆရာတို့ဆရာမတို့လည်းကျွန်တော်မြစ်တားရက်ခံကြတာကကလေးတွေကိုသူတို့ဘွားလေးတွေကိုပြောအောင်သူတို့ဘွားလေးကိုနေတတ်အောင်သူတို့ဘွားကိုတံမိုးထားတတ်အောင်တားတို့ရေတမီးတို့ရေမင်းတို့ကရှေ့အနာကမှာဟောဒီလိုလူကြီးကြီးတွေဖြစ်အောင်မှာတော့မင်းတို့ကအရန်အေးပါတဲ့လူတွေဟောဒီတိုင်းရင်းသားနယ်မြေအတွက်မင်းဦးဆောင်မဲ့သူတွေဖြစ်လာအောင်မှာမင်းတို့ရဲ့အနာကကြီးကကြီးကျယ်ပါတယ်ဆိုတာပြောပြထားရင်သူတို့ငငယ်ရွယ်နဲ့ရန်ဖြစ်တော့မှာမဟုတ်ဘူးငငယ်ရွယ်နဲ့မူးရစေတုံးတော့မှာမဟုတ်ဘူးသူတို့ဘွားကိုသူတို့တံမိုးထားတတ်လာမယ်သူတို့တွေကလေးတွေတယောက်ချင်းစီသူတို့ဘွားကိုတံမိုးထားတတ်လာမှသူတို့ရဲ့အနာကကမြင့်လာမှာအဲ့တော့ဘာဖြစ်လာလဲဆိုတော့ဆိုဆိုကကျွန်တော်ပြောစကားပြန်ဆက်ရရင်စင်းရဲတယ်စင်းရဲတော့ရန်လိုတယ်ရန်လိုတော့ရန်ရှာတယ်အဲ့ဒီစင်းရဲမှုတန်လျာနဲ့ရန်ရှာမှုတန်လျာကြားထဲမှာတန်လျာလဲပြီးတော့ပို့ပြီးစင်းရဲသွားကြတယ်ဘာဖြစ်လို့စင်းရဲခါမှာစိတ်ရင်းကြီးဝင်လာတာလဲဘာဖြစ်လို့မပြောရတာလဲဆိုတော့ဆိုဆိုကဆရာကြီးပြောရတာမှာပါတယ် EQ နေတာ EQ နေတာ emotional questions တားတော့အခုတို့ပညာရေးစနစ်ကတအားတို့ IQ ကိုပဲဦးစားပေးပြီးတင်နေတာ intelligent questions သိမြင်မှတ်သားမှုဆိုင်ရာအညွန်ကိန်းကိုပဲမြင်အောင်တင်တာစာကြည့်ရမယ်စာကြည့်တယ်အဲ့ကြက်ထဲစာမင်းဘယ်လောက်မှတ်မိနိုင်တယ်လဲခေါင်းထဲမှာမှတ်မိနိုင်လဲအဲ့ဒါကိုစာပွဲကနေပြန်ချကြည့်ဗာမင်းများမှတ်မိရဆိုရင်မင်း IQ မြင်တယ်မင်းသင်ချတဲ့ဘုတ်ချပေးလိုက်မယ်အဲ့သင်ချတဲ့ဘုတ်ကိုတွက်နိုင်ရမယ်အဲ့သင်ချတဲ့ဘုတ်ကိုဘယ် theorem ကိုအသုံးချပြီးတော့တွက်မှာလဲမှတ်မှတ်ကန်အသုံးချပြီးတွက်နိုင်လို့ရှိရင်စာပွဲမှာမှတ်ကောင်းရတယ်IQ မြင့်တယ် IQ မြင့်တာတော့ဟုတ်ပါပြီ။တိုင်းပြည်ကိုတိဆောက်တဲ့နေရာမှာကို့လူမျိုးကိုဖွံ့ဖြိုးတိုးတက်အောင်လုပ်တဲ့နေရာမှာ IQ တစ်ခုတည်းနဲ့မပြီးသေးဘူး။ကြောင်းနေပါ EQ လည်းသင်ဖို့လိုတယ်။ EQ ဆိုတာ emotional questions emotional မိမိရဲ့စိတ်ခံစားမှုကိုဘယ်လောက်ထိန်းချုပ်နိုင်တယ်လဲ။ဒါတို့ဟာအိမ်မှာဆရာခေါ်တင်လဲဒီစာတော့ကြည့်ရမှာပဲ။အခုဘာဖြစ်လို့ဒီကြောင်းဆိုတဲ့နေရာကြီးကိုရောက်လာကြတယ်လေဘာဖြစ်လို့တအားတို့ဒီဆရာဆရာမတွေကဝိုင်းပြီးထိမ့်ကွန်နေကြတယ်လေဒီစာတစ်ခုတည်းတော့မဟုတ်ဘူးသူတို့ကဘာဘူဘာသင်ပေးနေတာလဲဆိုတော့တအားတို့သမီးတို့ကို EQ တွေပါသင်ပေးနေတာငငယ်တုန်းကကိုယ့်အိမ်မှာဆိုတော့ကိုမိဘကအလိုလိုက်ထားတာပေါ့အမေကဒီဟာဝယ်ပေးတယ်မကြိုက်ဘူးပြာကျွန်တော်ချိုးလိုက်မယ်မိဘကပြောမိကြည့်နေတာပဲဘာမှမဖြစ်ဘူးကိုသားသမီးဆိုတော့အလိုလိုက်ထားတယ်ဟာအမေဒီဟာမကြိုက်ဘူးကျွန်တော်ဟိုဟာပေးအမေကပေးတာပဲအလူချင်တာတွေအကုန်ရမှာတအားသမီးတို့လူချင်တာတွေအကုန်ရမှာသမီးတို့စိတ်တန်းချအကုန်ဖြစ်မှာအိမ်မှာအိမ်မှာကိုမိဘနဲ့ကိုနေရင်တော့ကိုလူချင်တဲ့စိတ်တိုင်းကြာအကုန်ဖြစ်မယ်ဒါပေမဲ့တအားတို့ကြောင်းကိုရောက်လာတယ်ဆိုရင်တော့ဟိုကောင်ကင်ထားတဲ့ဘောရင်မကျင်ဘူးငါသွားပြီးချိုးလိုက်မယ်မရဘူးဆရာမကတားတယ်မလုပ်ရဘူးသားဟေးဒီလိုမလုပ်ကြနဲ့ပထမပါဇက်နဲ့နှုတ်နဲ့တရီပေးမယ်မရရင်ချိန်တန်ပေးမယ်အပြစ်တန်လာမယ်အာငါမှာတော့ဒီပစ္စည်းလှလာလေးစောင်းထားတာလေးမရှိဘူးသူ့မှာဟိုစောင်းထားတာလေးရှိတယ်သူ့ဟာငါသွားယူလိုက်မယ်မရနိုင်ဘူးဆရာမကတားမေးအဲ့ဒါဘာလဲဆိုတော့မင်းအိမ်မှာလိုမျိုးမင်းစိတ်တန်းကြမင်းရဲ့စိတ်ခံစားမှုအတိုင်းအကုန်လျှောက်လို့လို့မရဘူးမင်းရဲ့စိတ်ခံစားချက်ကိုချိန်သိမ်းရမေးဘာကြောင့်လဲလူအဖွဲ့စည်းနဲ့လူပတ်ဝန်းကျင်နဲ့ဖြစ်လာပြီဒါပဲကျောင်းရဲ့ရွေးချယ်ထဲမှာ EQ ကိုထိန်းသိမ်းတယ် EQ ကိုထိန်းသိမ်းရဖို့ဆိုတာလူအဖွဲ့စည်းနဲ့လူပတ်ဝန်းကျင်နဲ့ဖြစ်လာရင်မင်းစိတ်တန်းကြအကုန်လုံးလုံးလို့မရဘူးကျန်တဲ့သူတွေကိုငဲရမယ်ဆိုတာကိုဟောဒီကြောင်းကစပြီးဆရာဆရာမတွေကသင်ကြားပေးနေတာဖြစ်ပါတယ် EQ ကိုထိမ့်သိမ့်တဲ့အောင်သင်ကြားပေးနေတာဖြစ်တယ်တခါတလေမှာအဲ့လို EQ ကိုကောင်းစွာမသင်ကြားပေးလိုက်နိုင်တဲ့သူတွေဟာဆိုရင် IQ ကောင်းလို့စာမွေးအမှတ်တွေအများကြီးရမယ်ဆရာဝန်ဖြစ်ကောင်းဖြစ်မယ်အင်ဂျင်နီယာဖြစ်ကောင်းဖြစ်မယ်ပါမောက်ခါကြီးတွေဖြစ်ကောင်းဖြစ်မယ်စာကျက်နိုင်တာဟုတ်ကောင်းကောင်းတာဟုတ်ဒါပေမဲ့ခုနကပြောသလိုပဝင်းကျင်နေအများနဲ့လိုက်လျောညီတွေဖြစ်အောင်အများရဲ့ဆန္ဒကိုလည်းလေးစားရမယ်ကိုယ်စိတ်တိုင်းကြအရာဟာဟာကိုယ်စိတ်တိုင်းကြကြီးပဲဖြစ်လို့မရဘူးသူများဘက်ကလည်းငဲ့ပေးရမယ်ဆိုတော့ EQ ကိုထိမ့်သိမ့်နိုင်စွာမရှိတဲ့ခါကျတော့ဩဇာရှိရဲ့လူအာဏာရှိရဲ့လူပညာတတ်တဲ့လူပင်ဖြစ်တော်ညာလေလူတကာအမြင်ကတ်ချင်းခံရတဲ့သူတွေဖြစ်လာတယ်တချို့ဆရာဝန်ကြီးတွေဆိုရှိတယ်ဟိုစီကံလဲသူပဲထိုင်ကြတာဒီစီကံလဲသူပဲထိုင်ကြတာတွန်းဆံမှာလဲအထုစီကံလို့သူပဲထိုင်ပဲကိုဘက်ကတိတိမှာလဲအဲ့အထုစီကံသူပဲထိုင်ပဲရှိသည်မင်းကရန်ကုန်ရှိသည်မင်းအစီကံအခုသူပဲကုန်ပတ်ခရရသူများသူ့နေရာကိုလာလှုပ်သွားမှာစိုးတယ်မပေးဘူးအဲ့တော့ဘာလုပ်လဲတွန်းဆံမှာညနေ6နာရီဆရာကြီးဒေါက်တာမင်းခိုင်စိုးစံညနေ6နာရီအထုကုဆရာဝန်ကြီးဒေါက်တာမင်းခိုင်စိုးစံညနေ6နာရီဒီစီကံမှာထိုင်ပါမည်ဟိုဘက်စီကံမှာလဲအထူးဆရာဝန်ကြီးဒေါက်တာမင်းကိုက်စိုးစံပဲညနေ6နာရီထိုင်ပါမည်လောက်ထားတာ
比后边长辈偏爱谁干嘛嘞？如果小朋友他没干啥子，你得抢来台湾米呗。啊，心里面这个人家照顾的还没留啥了，那把人走多，啊，公路我都呕他去了，都一毛钱我都没听抢来过。我来录进来，你来录进来，都没必要的，没必要的，伢嘞，都没事的话，没伢了个。像你的，我讲微博用太，你讲微博用太，不是你来太你的路，没事的话，没来伢嘞。这个了，过几年我买太难，那钱你要都没有回来不？过几年过太米米呗，我当我偏个时间我咯，都没太米是不？跟爷们啊，心里面别是，都得要在录进来，说嘞，可怜的要也是没有呗。哎，老爸老嘞，都话提时间，提时间嘛，伢你抢来伢你太的，现在过来的。好你们唱哪一栏没听到？第三个嘛，台里的刘娜把路话嘞，都没那么轻松话嘞。哦，当外边刘娜叫了外边多嘞，伢是哪一天上呀？哦，给，都没有多卡皮拉莫布啦。哎，罗巴嘞，都也 emotion， 都也逻辑性，都也罗巴，我们听听哪一件事？细细的嘛，刘娜把我都话白皮罗，多卡皮伢那么多布啦。哎，罗贝，他刘弟要听乌马皮拉吧？都刘婆子的嘛？哎，都咪咪也罗巴，我们听唱哪一路？把文件留回去，我都看别人的对的，俺们也是吧嘞。俺来讲么喽？过夜一九五，阿古迪斯塔丁俺妈这个一九五听听的哦。来哪吧？等你下片，哎，一九五听听来哪件啊？明明也爱打鼓，听出来哪件吧呗？给，那都哭，就拿些东西表给你。那这个办的时候，有不出别事，谁天要来了吧？有不出别事，给就拿别人哪一个老师多呗？是啊，我摸了这块的没带的有，上面那边那么比较偏。有不土鳖是西天要垃圾，有不土鳖是知道这个容易炒到一片的，看新鲜表没表，不散播，不散在业绩了的，了解吧？就是我们没带的要的要哪来的？不散要不也业绩了的，业绩吧的。多多，哎呀呀，阿龙在播业绩了，老模糊。就是为什么有？像我妈咯，哎，有不住平时平时买啊，哎，钱也不要嘞。都 iPhone 改他咪耶，古 iPhone 改进嘞。iPhone 改进了不老嘞，阿没有不咋嘞，阿没有不咋嘞，阿赔没呀？没下边那那卡着咯，赔没有？阿别点嘞。平时你要加啦啦，没把握了，别没了。说说刚刚表嘞先，他们阿姨阿来表，他们阿姨了都没票没了，就加了 iPhone 里了，我没那不，他都表你的可怜的，哪里是啥家伙嘞？不是我的业绩来了哦，慢慢的不是哈业绩的，都说不是哈阿龙太多业绩的毛不，都说就那人个生意你得注意了，哎，别的那几个就那如果超烂的有嘛，就那使用太多啊，就那使用太多毛，就那使用嘛老老的，使用太多流浆表嘛，就那克里斯有嘛打完架，克里斯有嘛打完架了，第二架了，就那就离乌鸦门的，就离乌鸦门的有。叫来要多哦，就那就地摸一个，没那姑娘也摸一个，哎，现在都到老嘛，要你留哪的要死，可怜嘛哩，就那个苗个是有嘛打完架了是咯，肋骨不干啦，哎，可怜嘛哩那边泥土，大概三年老不修嘛，哎，三年来的卡着咯，啊 ，professor 也 round 来 ，professor 也 round 来，就那脑瓜里来呀，哎呀，下一篇嘛脑瓜来嘛，谁来的卡着咯，可怜面那里的胖。七个那公里的跑，把别打来是了，交个别死呀！路基嘛，交个别死呀！恁恁多的嘞，克里嘛，交个别死比，哎，三内月交个别死比，所以阿他闲来没修。没人顾你呀没？来没？顾你得的味道，那些嘛不，下来一点嘞，对嘛呗？你交个过没死你呀嘛？交个死的说嘞，乌龙嘞，那帮那谁交了个乌龙，路还那么好不？不算打阿狗呢。哎，看到哇，东东老师员都到高那边，不是到下个台去。阿兰呢？给谁呀？好比刘爱，刘爱的路，叫个 CP 来吧。那叫那大文批来了，不哩？叫个 CP 来吧。FOC 刘一批来 ，FOC 是吧 ？C 看没困表弟 ，C 看没困表弟是路，听没几段呢？叫那 C 有嘛事的 ？C 别看没呀了？叫那 C 有嘛事的 ？C 都回呀没？那事情表他哪顾的呀？哎呦！哎，否则这个该股价吧，就不呢？给 RTC 这两天那么比，对吧？哎，哎，什么？迪克雷利，迪克雷利有拉布的，米巴的，不马来的，兰吉来的，看着了，都没有呗？哎，这些比马乌兰达西的，对吗？格林斯罗西，哎，乌兰达，偏白里嘛？现在那马布亚的，迪克雷利，尼尼托利，米巴那把，但你有贵，比如讲路超级，你下午那欧苏，
ဒီကျွန်တော်တို့ကဂျူဒီကုတ်ဖြူကြီးဖားဖားနဲ့ပေါ့လေလူရောက်20လောက်ဒါပမောက်ခါကြီး round လဲဆိုရင်အဲရောက်20လောက်နောက်ကလိုက်ရတာဒီဆရာဝန်ကြီးတွေကလာမပြောရဘူးသူတို့အလင်းမြန်းတွေကပုံပြီးတော့ကြည့်နေရငဲအဲ့ဒါနဲ့ကျွန်တော်တို့ round လဲ round လဲပြီးသွားတော့ကျွန်တော်ပြန်ကြာကဲဆရာကြီးကပြီးပြီးဆရာကြီးကတစ်ချက် round လဲပြီးပြီးဆိုဆရာကြီးရဲ့တာဝန်ကပြီးပြီးဆရာကြီးရဲ့နောက်တာဝန်ကသူစေကန်းတော်ထိုင်ပွဲရှိတော့တယ်အဲ့ဒါသွားပြီအဲ့ခါကျတော့အဲ့တော့ကျွန်တော်ကျန်တဲ့ဆရာဝန်ကဒီချိန်မှာပဲခါတို့ခါပြန်သွားကြတာပေါ့လေအကျွန်တော်တယောက်တည်းကျန်တဲ့အချိန်မှာကျွန်တော်တငင်းတယောက်ရှိသေးတယ်အမျိုးသမီးတယောက်ဆရာဝန်မတယောက်ပေါ့နော်ကျွန်တော်လည်းအတူတူဒါဝန်ကြတယောက်ရှိသေးတယ်အဲ့ချိန်ကျတော့မှကျွန်တော်နည်းနည်းတော့မျက်နှာချိုပုံရတယ်ဟိုလူနာရှင်ရဲ့အမြင်မှာအဲ့ခါကျတော့ကျွန်တော်လည်းမေးရဲတယ်ဗျအဲ့နှစ်ယောက်ကပြေးလာပြီးတော့ဆရာကျွန်မသမီးလေးရဲ့အခြေအနေဘယ်လိုရှိလဲကျွန်တော်ဘယ်လိုပြောရမလဲကျွန်တော်သမီးလေးကဒီတိုင်းထားရင်တော့တေမာပဲဗျလို့ပြောရမလားကျွန်တော်ပြောမထွက်ဘူးဟာအဲ့တော့ကျွန်တော်ပါဇက်တရားအလိုလျောက်ထွက်သွားတယ်အဲ့ကျူးစားကြတာပေါ့ဗျာကျူးစားကြတာပေါ့ဗျာနင်းနေတော့ဝမ်းသာသွားတယ်ဆရာဝန်ကကျူးစားပေးမယ်လဲဆိုတော့သူ့သမီးလေးပြန်ရှင်မယ်လို့ထင်သွားရှာတယ်အဲ့ဒါနဲ့ဆရာဒါဆိုရင်ကုပြီးရင်ဘယ်ချင်းတော့စေးရုံမှာဆင်းရမလဲယင်ဟာခင်ဗျားချက်ချင်းတော့စေးရုံမှာမဆင်းရဘူးဗျာအဲ့နင်းနေတော့ကြောက်အောင်မှာကြောက်ကြတယ်ဘာလို့စေးရင်စေးရမယ်သူစကြန်းတော်ပြောတာပေါ့လေအဲ့မပူပါနဲ့ကျွန်တော်လည်းတိုင်းတော့အလှခံပေးပါမယ်ဆရာကြီးကလည်း FOC ပို့ဟိုအခမဲ့ကုပြီးလို့ပြောထားပါတယ်ထရိုချောင်းမှလားဆရာတဲ့သူမိဘကစိတ်ညစ်သွားတဲ့ပုံစံကြီးအင်းပြောတော့ဘူးကြာမှာပေါ့ဘာဖြစ်လို့လဲသူတို့လင်မယားနှစ်ယောက်ကလဲကူးမှာစင်းရင်းကားလောက်ကလဲစင်းရင်းကားသူများလဲကိုသွားလုပ်ပေးရတာသူများအခိုင်ခံပေါ်ကမှလဲဆိုင်ပေးမှသူတို့ကပတ်စံရတဲ့သူတွေအဲ့ဒါအငယ်ကလေးငယ်နှစ်ကောင်ကျန်သေးတယ်အဲ့ဒီလဲကူးမှာကျမတို့ကဆွေမျိုးလည်းရှိတာမဟုတ်ဘူးတဲ့ဆွေမျိုးရှိတာမဟုတ်တော့ကျွန်တော်တို့ကသူများအိမ်မှာနီးစက်ရအိမ်မှာအဲ့ကလေးနှစ်ယောက်ကိုအပြစ်ခဲ့ရတာသူတို့ထင်တာဒီမှာဆင်းုံတရက်နှစ်ရက်တက်ပြီးပြန်ဆင်းတော့မလို့ထင်နေကြရှာပုံရတယ်ကျွန်တော်လည်းမတက်နိုင်ဘူးအေးပါဗျာစူးစမ်းကြည့်တာပေါ့ကျွန်တော်လည်းတက်နိုင်တော့ကုညီပါမယ်ပြောပြီးထွက်လာကျွန်တော်စကင်းဆရာမကျွန်တော်ဒေါင်းနဲ့တွေ့နေပါလိရှောက်ပြောနေတယ်ဟိုရှင်မှလည်းမဟုတ်ဘဲနဲ့ဟာနေငါအလူတော့ပြန်ပြောမပြောရဘူးဟာငါပါစက်ကအဲ့ဒါကျွန်တော်မလုပ်တလဲဆိုတော့အဲ့ဆင်းုံမှာကျွန်တော်ပတ်ပြီးအလူခံတယ်ဒီမှာเนาะကျွန်တော်တို့ကတော့လွယ်လွယ် CKD လို့ခေါ်တာပေါ့ CKD ဆိုအဲ chronic ဟောပေါ့เนาะအဲ့တော့ဒီဇာလေးရှိတယ်เนาะအဲတန်းတော့လှူကြပါဘူးကျွန်တော်စိတ်ဟိုမှာ word 4ခုရှိတယ်ဖြားနာဆောင်မြူသားဖြားဆောင်မြူသီးဖြားနာဆောင်ခွဲစိတ်ဆောင် OG ပြီးတော့ clay ဆိုတော့ဒီဆောင်မှာအလူခန်းတာများတော့နည်းနည်းမျက်နှာပူလာရင်ဟိုဘက်ဆောင်သွားအလူခံဟိုဘက်ဆောင်သွားအလူခံအဲ့ဒါနဲ့အဲ့ကလေးလေးရတစ်လကျော်နှစ်လလောက်အထိကြောက်ကလေးစေးလိုက်တက်တာသွားလိုက်တို့တို့ကြောင်မျက်နှာလေးပြန်ဖောအန်းလာလိုက်အဲ့လိုနီးနေသက်ဆက်နေကျွန်တော်အတွက်ငွေတွင်းကြီးอ่ะဘယ်နေရာလဲဆိုတော့အိုးကြီးကလေးမီးဖွားစာဆိုတော့ကလေးမွေးပြီးသွားရင်အဲ့ဒီကလေးရဲ့မီးဖွားနှစ်ပါးအင်မတန်ပျော်ရွှင်ပြီးတော့အလူသွားခံရင်သူအများထဲ့တယ်ဗျကျွန်တော်အဲ့အကွက်ကိုချောင်းထားတယ်အဲ့တော့အဲ့ရအိုးကြီးဆောင်ကတငယ်ကြီးကိုမှားထားတယ်မင်းကလေးမွေးပြီဆိုရင်မာစီဖုန်းဆက်ဘာလာမယ်ဘာကြောင့်မဟုတ်အလူလာခံပါကျွန်တော်အလိုပြောရလဲကောင်းတယ်ပြောပြီးဆိုဟာကဲအကိုကြီးတို့မာရီတော့ဗျာကြည်စမ်းကလေးလေးကချစ်စရာကောင်းလိုက်တာဟဲ့အဖေနဲ့လဲတွေ့တာအမေနဲ့တွေ့တာကဲပြောစရာမကောင်းလားဟေးပြီးတော့ချက်ချင်းမျက်နှာချိုချင်းချိုးလိုက်ကျွန်တော်ဒါတာလဲနောက်ချင်းဖြစ်လာမှာဆိုတော့တေးဥစော်လည်းနည်းနည်းရတယ်ဒါပေမဲ့ဗျာဟိုဘက်မှာတယောက်ကတော့ကံမကောင်းရှာဘူးဟေးဇာတ်လမ်းတို့လောက်ရတာဟိုအဲ့ခါကျပါဟိုကဩငါတို့ကတော့ကလေးလေးနဲ့ပြောတယ်ဟိုကလေးလေးကတော့ဖြင့်ဟိုကယောဂဖြစ်နေရှာတယ်ကဲရော့ရော့ဆရာကြီးယူသွား1,000 2,000ဟဲ့ဟုတ်အဲ့လိုနဲ့တည့်ရအဲ့နော်ထုံးလေးညဘက်ကြီးချောက်ကပ်ဖြစ်ရင်နှလုံးမှာဆက်ပြီးကြီးကြိုက်တယ်ခလေးမောတွေပေါက်ညဘက်ကြီးကျွန်တော်အသေးတန်ကူရတော်သေးတယ်အထူးကူလိုက်ပြန်ရောက်လာချက်ချင်းရောက်လာဆရာကြီးတွေကအဲ့လိုဖြစ်ပြီဆိုတော့ချက်ချင်းဖုန်းဆက်ရတာနဲ့ညဘယ်အချင်းမဆိုအထူးကူဆရာဝန်ကြီးကျွန်တော်ရဲ့ဗမာခဆရာဝန်ကြီးနဲ့ချက်ချင်းရောက်လာတယ်တော်တော်ကူလိုက်တာကောင်းလားဟာတော်သေးတာပေါ့မသိလို့အဲ့ချိန်မှာကျွန်တော်သိထားမိတာကျွန်တော်တို့တလောက်မြက်ကလူးဆန်ပြလုံနေတဲ့အချိန်ဒေါ်တွင်မှာခလေးရဲ့လူနာသောသူ့ရဲ့အမေဘယ်ရောက်နေမှမသိဘူးအနောက်နေမနဲ့ကျွန်တော်ဂျူတီပဲပြန်ကြည့်တဲ့ခါကျတော့ဘေးကလူနာဆောင်ကအဲ့ဒီနော်နေထုံးအမေကိုစုနေတာဟဲ့နင်ဘယ်မင်းညာနေဘယ်သွားနေရလဲမဒီဆရာလေးရှိလို့မဟုတ်သော်ဆိုနင်ကလေးအသေးပဲသူဘာလုပ်နေရလဲဆိုတော့အဲ့ဒီမျိုးသမီးကပတ်စံရအောင်ဆိုပြီးဒီဆေးရုံထဲမှာလူနာဆောင်မပါတဲ့လူနာတွေစီကနေပြီးတော့အဲ့စီးတွေဝမ်းနေပေးတဲ့ထမင်းလေးတွေတောင်းတောင်းပြီးတော့သူကအဝိရှော်အဲ့ဒီအဝိရှော်ပြီးပတ်စံတောင်းအဲ့လိုနီးနေတော့ဆေးဝင်ထဲမှာပတ်ပြီးတော့ပတ်စံရှာနေရတယ်။သူ့ယောက်ျားကတော့သူ့ယောက်ျားက
အရင်စီးရင်ကားလောက်ခဲ့တာမြို့မှာကြာသူဘာမှမလုပ်တတ်ဘူးပယံနောက်လိုက်လုပ်တယ်ပယံနောက်လိုက်ကလည်းပယံသမားကခေါ်မှသူကနောက်ကလိုက်ရတာ哦ဆိုတတိယကျတော့ကျွန်တော်ဂရီကော်ဒါအဖြတ်သွားမှာသူတို့လင်မယားနေအောင်ထမင်းစားနေအောင်ကျွန်တော်ကြည့်တွေ့လို့ဂျာနေဖြတ်သွားတဲ့အချိန်မှာငါအမိပိုင်းလေးတစ်ပိုင်းမှာသူခင်းကောင်းအောင်မစားနိုင်ငါအမိပိုင်းလေးအဲ့ဒါလေးကိုယောက်ျားလုံးတဲ့လူကယော့နင်းစားလိုက်မိမလုံးတဲ့လူကလည်းအားကျွန်မမစားပါဘူးရှင်မစားပါအမိပိုင်းတွေပဲသူတို့နေအောင်ထမင်းရည်အပြန်အလှန်ထည့်ပေးနေကြတယ်အထဲကကလေးလေးအစ်တည်းကရင်ဘေးမှာခြားရပြည့်တဲ့ထမင်းပေါ်မှာခြားတော့အသားရင်မပါဘူးမြေဘဲဆံလေး၄-၅ဆံပဲဖြူထားတယ်ကျွန်တော်ဖြတ်သွားရလို့မြင်တော့ဒီငါးအမိပိုင်းလေးကိုဘာကြောင့်သူတို့သမီးကိုကျွေးဖို့စေတနာမရှိရတာပါလဲသူသားသမီးပေါ်သူစေတနာပြတ်နေပြီလားပေါ့ဒီကြားထဲမှာပြဿနာတွေဖြစ်တဲ့သူကလေးနှစ်ယောက်ကလဲကူးမှထားခဲ့တဲ့ကလေးနှစ်ယောက်ကအဲ့ဒီအိမ်သူအထားပေးခဲ့တဲ့အင်ရှင်နဲ့ရံဖြစ်လို့ဟိုကလေးကတွန်းချလိုက်လို့သူတို့ကလဲကူးပြန်ပြေးရသေးတယ်ဟုတ်ကလေးညောက်ကလည်းအမေအဖေကနှစ်လလောက်သူတို့ကိုပြစ်ထားခဲ့ပြီဒီမှာရောက်နေလို့သူများအိမ်မှာတောင်းစားနေရတဲ့အချိန်မှာသူတို့ဘဝအဆင်မပြေတော့ဘူးအဲ့လိုနဲ့တရရကြတော့အဲ့လိုပဲသူတို့အမေနဲ့ကလေးနဲ့ရှိနေတော့ကျွန်တော်ကကော်ရီဒါကျွန်တော်အမှန်ကျွန်တော်ကဂျူဒီထွက်တော့မှာအဲ့ချိန်မှာသွားလို့ပဲ OG ကဖုန်းလာတယ်ကိုရိုးစိုးကြီးငွေပြန်ပြီပြောအေး okay လာမယ်လာမယ်ငါလာမယ်ဟုတ်ကြကျွန်တော်ဖြတ်သွားရင်းနဲ့အထဲမှာတာဝန်ကျတဲ့တယောက်ကိုအော်ပြခဲ့တယ်အေးနော်နယ်ထွန်းတွေဒိုနာနီနီထွန်းတွေဒိုနာရပြီဒိုနာရပြီအော်ပြကျွန်တော်လက်ပြပြီးပြင်းစင်းသွားတယ်အေးဂျာနာရောက်တော့ဆိုကောလိုပဲကျွန်တော်အဂျီနီလောက်တာပေါ့ဒရာမာလေးလောက်တာပေါ့အဲ့ကလေးလေးကချစ်စရာလေးဘာညာကွိကွာအမ်ပီပေါ့နော်ဒါပေါ့အဲ့ဆိုတော့2000လူလိုက်တယ်2000ဆိုအိတ်ကတော်တော်များတယ်ကျွန်တော်2000ကိုအရင်ပြီးတော့ကျွန်တော်အဲ့တော့ပစိုးလေးကြီးကြီးပေါင်းဦးပြောပြန်ပြက်ပြီးပြင်းလာတယ်ဒီကလေးအဆောင်ကလေးဆောင်ကကျွန်တော်တို့ကလေးဆောင်ကမြောက်ကလာကလေးဆောင်ကဒီလိုလှေကားတစ်ထက်ရဲ့ပြီးတော့ဒီလိုပြန်ကွိတက်ရတယ်20လေကား20ချိုကျွန်တော်ဒီလေကား20ချိုပြေးတက်လိုက်တဲ့ချိန်မှာနောက်တစ်စီကိုတက်ဖို့အချိန်မှာအဲ့လေကအပေါ်တက်တယ်မှာမိမတယောက်ခါထောက်ပြီးရက်ဘယ်သူလဲဆိုတော့ခုနနင်ထုံရဲ့အမေသူကလေကဟောပိတ်ထားတယ်ကျွန်တော်ပေါ်တက်လို့မရအောင်ဒီလေကအစ်ချော်ရလှမ်းမေးရတယ်အဲ့ကြည့်လိုက်တော့သူကကျွန်တော်တက်တယ်မကြည့်ဘူးနည်းနည်းခေါင်းဆောင်ထားပြီးကျွန်တော်မေးလေသန်းလဲမှာဆရာဘာရီရွှေရွှေရဲ့ရှောက်လုံနေရလဲဟာမဟုတ်ဘူးလေဗျာခင်ဗျားကလေးတွေ့ကျွန်တော်အလှူသွားခံတာလေကျောင်းလို့ရှိုးရှိမလုပ်ပါနဲ့ကျွန်မမကြိုက်ဘူး။ဟာကျွန်တော်အလှမခံပြီးရင်ခင်ဗျားကလေးကတေးပါလေ။ဆိုတော့သူကနှက်ကိုတစ်ချက်တုတ်လိုက်။ဆရာအလှမခံပြီးနေရင်ကောကျွန်မကလေးကရှင်ပါလား။ကျွန်တော်ဘာဖြစ်ရမှမသိဘူး။သူရိပ်မိသွားပြီသူကလေးအချင်းနေဦး။အချာကြီးကူရတော့မယ်နောက်ဆုံးမှတေးမယ်သူရိပ်မိသွားပြီ။ဟောအလှတော့လေကျွန်တော်အမှမခံနိုင်ဘူးဗျာ။ဒါပေမဲ့သူအတတ်နိုင်သေးပြီအသက်လေးရှင်နေအောင်နေရအောင်ကျွန်တော်စူးစမ်းပေးနေတာပဲထပ်ပြောတယ်လမ်းညွှန်းငေါောက်ထိုးပြီးတော့ဒီခါတော့သူကျွန်တော်တက်တဲ့ကြည့်တယ်ဆရာအဲ့လိုစူးစမ်းနေရင်ဒီကလေးတွေမဟုတ်ဘူးရွာမှာကြံခဲ့တဲ့ကလေးနှစ်ကောင်မှတည်သွားလိမ့်မယ်ဟောဒါပြင်ခင်ဗျားပါဆက်လုပ်ပါလေနီထုံးကိုဆက်ကူမလားမကူဘူးလားကျွန်မမကူတော့ဘူးသူသမီးကိုတည်စီပေါ့ကျွန်တော်အိမ်နေရအိပ်ပစံ2000ကိုသူ့မြေကြီးရှင်မှာသူ့ကျမ်းပြပစ်ချခဲ့တယ်ကျွန်တော်ခန်းထဲဝင်နေကျွန်တော်ငိုတယ်တခြားတငယ်ချင်းတွေဝင်လာမြင်သွားမှဆိုလို့အခန်းကြီးကိုဖိတ်ပြီးတော့ငိုတာငါတို့နိုင်ငံဒီလောက်တောင်ဆင်းရဲသလားကို့သားသမီးကိုတည်ပစီတော့လို့အမေကိုယ်တိုင်ကဆုံးဖြတ်ရက်လောက်အောင်သူ့ဘဝဟာဘယ်လောက်တောင်ခက်ခဲကြမ်းတမ်းနေပြီလဲအဲ့လိုလူတွေဒုနိုင်ငံမှာဘယ်လောက်တောင်အများကြီးရှိပြီလဲကျွန်တော်တွေမသိလို့ပါရှိကြမှာပါအဲ့လိုလူတွေအဲ့ဒီလိုကြေကွဲဝမ်းနေစရာအဖြစ်တွေကျွန်တော်တိုင်းရင်းသားထဲမှာလည်းမဖြစ်အောင်ကျွန်တော်တိုင်းနိုင်ငံလုံးမှာမဖြစ်အောင်ကျွန်တော်တို့စင်းရဲတွင်းကလွတ်တယ်လွတ်ရလွတ်ကြောင်းကိုကျွန်တော်ရှာပါမယ်အဲ့ဒါဘာနဲ့ရှာမလဲဆိုတော့ဆော့ကျွန်တော်ပြောတယ်ပညာနဲ့မြင့်တာပါပဲကျွန်တော်တို့တွေမှာပညာထွန်းကားရင်ကျွန်တော်တို့စောစောပြောတယ်လို့အကောင်းမြင်တဲ့စိတ်နဲ့ကိုယ်နိုင်ငံကိုယ်လူမျိုးကိုယ်တိုင်းရင်းသားကိုယ်ဒေသဖွံ့ဖြိုးနိုင်တဲ့သူများတွေမလုပ်သေးတဲ့နည်းလမ်းတွေကျွန်တော်ရှာဖွေတွေ့ရှိကြလိမ့်မယ်။တယောက်ကိုတယောက်မြစ်တာထားရင်ကျွန်တော်တို့ပိုတော်မှရှာဖွေတွေ့ရှိကြလိမ့်ဦးမယ်။ကဲလေးစငယ်ဖြစ်နေပြီ။နောက်တစ်ပြန်တော့မကူးနိုင်တော့ဘူး။အဲ့တော့
ောက်တစ်ပြက်နာမကူးနိုင်တော့ပြင်မယ်အတူချုပ်လေးပြောလိုက်ပါမယ်နော်ဒီမှာကာချာယဉ်ကျေးမှုဆိုတာပါပါတယ်ကျွန်တော်စာရွက်တွေဝေတဲ့ခါကျရင်တွေ့ပါလိမ့်မယ်အဲ့ဒါဘာလဲဆိုတော့သူတစ်ပါးကိုလေးစားတတ်ခြင်းတစ်ဖက်လူစကားပြောတဲ့ခါမှာဖြတ်ပြီးမပြောရဘူးချိန်ဆိုထားတဲ့အချိန်ဆိုလို့ရှိရင်အချိန်ကိုလေးစားပါတန်ဖိုးထားပါဂရိတီပါနော်သူတို့ကပစ္စည်းကိုခွင့်မတောင်းမဲမကင်ပါနဲ့အဲ့ဒါတွေကပြည်သူနေကြီးတွေထဲမှာပါပါတယ်တစ်ချက်ချင်းစီပြောရမယ်ဆိုလို့ရှိရင်အချက်တွေအများကြီးဖြစ်တဲ့အတွက်ကြောင့်အဲ့ဒီအကုန်လုံးကိုခြုံငုံမိမယ်စကားလုံးလေးတစ်လုံးပဲပြောပါမယ်။ကိုချင်းစာတရားပါ။ကိုချင်းစာပါ။အများနဲ့ခိတွေ့ဆက်ဆံရတဲ့အခါအများနဲ့ပူပေါင်းလောက်ကန်ရတဲ့အခါကိုချင်းစာတရားကိုထားပါ။ကိုကဒါလောက်တာမကြိုက်ဘူးဆိုရင်သူ့လည်းအဲ့ဒါသွားမလုပ်ပါနဲ့။ကိုတော့မကြိုက်ရင်သူလည်းကြိုက်မှာမဟုတ်ဘူး။ဆိုဆိုရဘူးကိုစကားပြောနေတော့သူများဖြတ်ပြောရင်မကြိုက်ဘူး။ကိုလည်းသူများဖြတ်ပြောရင်မကြိုက်နဲ့လေ။ပြောနေလေနော်။ကိုပစ္စည်းတွေများခွင့်မတောင်းမဲ့အလွယ်တကူလာကင်တာမကြိုက်ဘူးဆိုရင်ကိုလေသူများပစ္စည်းကိုခွင့်တောင်းပြီးတော့ခွင့်မတောင်းမဲ့မကင်နဲ့လေစသဖြင့်ပေါ့အဲ့ဒါတွေအကုန်လုံးကဘယ်တော့မှသွားပြီးအကျုံးဝင်တယ်လဲဆိုတော့ကိုရင်းစာတရားထဲမှာပဲအကျုံးဝင်ပါတယ်အဲ့တော့ကျွန်တော်ပြောနေတာတွေက moral စိတ်ဓာတ်ပိုင်းမှာဆိုလို့ရှိရင်မေတ္တာတရားနဲ့အသိပညာကာချပိုင်းမှာဆိုလို့ရှိရင်ယဉ်ကျေးမှုပိုင်းမှာဆိုရင်ယဉ်ကျေးတဲ့သူတယောက်ဖြစ်ဖို့အတွက်ကိုချင်းစာတရားထားရင်ကိုလုံလောက်ပါတယ်နောက်ချက်ကကြတော့ဗာလေဆိုတော့စီကဲနဲ့လွတ်လပ်ခွင့်ပေါ့နော်ကျွန်တော်တခုချင်းစီကိုနည်းနည်းလေးခြုံငုံမိအောင်လေးနည်းနည်းနည်းပြောသွားပါမယ်နော်7မိနစ်လောက်တော့တွင်းလေးပါစီကဲနဲ့လွတ်လပ်ခွင့်စီကဲကြောင်းမှာကြောင်းစီကဲရှိတာပေါ့အိမ်မှာလည်းအိမ်စီကဲရှိတာပေါ့ရုံးမှာလည်းရုံးစီကဲရှိတာပေါ့ဝန်ထမ်းတွေဆိုရင်ပို့တော်သိပါအောင်မယ်နော်ဝန်ထမ်းမှာလည်းဝန်ထမ်းစီမင်းစီကဲတွေရှိတာပဲအဲ့တော့စီမင်းစီကဲတွေကနှမျိုးရှိပါတယ်ထုတ်ပြန်ထားတဲ့စီမင်းစီကဲနော်မထုတ်ပြန်ထားတဲ့စီမင်းစည်းကမ်းထုတ်ပြန်ထားတဲ့စီမင်းစည်းကမ်းတွေကတော့လိုက်နာရတာလွယ်တယ်။စာရွက်ပုံမှန်နံပါတ်နဲ့ရေးထားမယ်။ဒါမို့ရုံးထဲမှာကြီးညာချက်အမိန့်ထုတ်ထားမယ်။ဒါမကျူးလွန်အောင်ဒါမလုပ်အောင်ဆိုမလုပ်အောင်။နော်။လုပ်ရင်ပြစ်ပေးမယ်။ဥပဒေဆိုရတယ်ကတော့စီမင်းစည်းကမ်းပဲ။ဥပဒေကိုလိုက်နာရမယ်။ဥပဒေကိုမလိုက်နာရင်ဘာလို့မှလဲထောင်ချမှာပေါ့။အပြစ်ပေးခံရမှာပေါ့။သို့တော်လောကကြီးမှာပြထမ်းမထားတဲ့စီမင်းစည်းကမ်းတွေရှိသေးတယ်ဘယ်လိုလဲဆိုတော့ဆက်စုတာဆက်စုရင်ထောင်ဒဏ်ရရလို့တော့မရှိဘူးဒါပေမဲ့ဆက်စုတာကောင်းသလားဆိုတော့မကောင်းဘူးဘယ်လိုမကောင်းလဲကျွန်တော်ပြောပြအောင်မယ်တခါကျွန်တော်ငငယ်တုန်းကကျွန်တော်ငငယ်တုန်းကဆင်းရဲတော့ကျွန်တော်နဲ့ကျွန်တော်တကယ်ချင်းနေတယ်အဲ့လိုအနုပညာဝါဒနာပါးလူတွေသူများရက်ကော်တဲမှာအိမ်ငှားပြီးသွားနေတကယ်ချင်း၄ယောက်စုလိုက်လေရောက်ဆိုပြီးတော့အိမ်လုံးမှာနုပညာတွေဖန်ရေးရမယ်ပေါ့တယောက်ကလည်းဂီတာတီးတဲ့လူလည်းပါတယ်အဆိုတော်ထူးရင်တင်ရဲ့တငယ်ချင်းအဲသူကဂီတာတီးပဲပကြီးဆရာလည်းပါပကြီးဆရာလည်းအခုပြည်ပြပွဲအိမ်လုံးနေကျွန်တော်လည်းပါပေါ့အဲ့အိမ်လေးတစ်လုံးမှာတစ်လမှာ60ပဲပေးရတာအဲ့ရက်ွက်တဲ့သွားနေလိုက်တဲ့အခါကျတော့မှဘာသိရလဲဆိုတော့ဆော့ဆော့ကပြောတယ်လူအဖွဲ့စည်းထဲမှာပြထမ်းမထားတဲ့နော်ပြထမ်းမထားတဲ့စီမင်းစည်းကမ်းတွေရှိတယ်ဆိုပေါ်လွင်လာတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခေါင်းရင်းအိမ်ရမိမကြီးကတိတ်ကြွတန်းတာသူ့နာမည်ဒေါ်လာလို့ခေါ်တာအကျွန်တော်တို့အဲဆော့ဆော့ကဗီတာတီးရဲ့တင်ငယ်ရဆိုလို့ရှိရင်ဝင်းဦးတချင်အမြဲဆိုတယ်ဒုထာနေဝင်းကျင်မှာကွယ်တကယ်ကိုအလှရှိတယ်အဲသူ့နာမည်ကသူ့ကိုသူအလှလို့ပြောတာဦးဒါတခါတကြီးကသူဘယ်လိုကြွားသလဲဆိုတော့သူ့အိမ်မှာသမင်းပေါင်းအိုးရှိတယ်ဗျအဲ rice cookerအဲ့ကတော့ကျွန်တော်တို့1988လောက်တုန်းကအဲ့ rice cooker ဘယ်သူမှတိတ်မသုံးနိုင်သေးဘူး88လောက်မှ85 86ပေါ့တနေ့ကျအဲ့ rice cooker ကယူသူဂရုကဂျန်ရတယ်မှာညှက်ပြီးတော့ကျွန်တော်တို့အိမ်ကကူးလာအကျွန်တော်ကမြင်တော့မြင်တာပါလာခုမင်းမိုက်လာကြွားတော့မယ်ကြွားတော့မယ်ပေါ့နော်ဖိုက်ပြီးတော့ဟေးမောင်ကျော်စုမောင်ကျော်စုမင်းတို့ကပညာတတ်တွေဆိုတော့တစ်ချက်ကြည့်စမ်းကြည့်ပေးစမ်းမအောင်ကွယ်တဲ့ဟောဒီ rice cooker ကြီးဟာအန်တီလနေတိုင်းစားနေတယ်လို့မျိုးပေါ်စမ်းမွေးတစ်မျိုးပဲချက်လို့ရတာလားအမထာကိုချက်လို့မရဘူးလားကွယ်အလုံးကြီးနှလုံးတစ်ပြိုင်တည်းပြစ်တာနော်ကြွားချက်ကသူ့အိမ်မှာ rice cooker ဝယ်ထားနိုင်ကြအောင်တစ်ချက်ကြွားတယ်နောက်သူကနေတိုင်းမှာသူကပေါ်စံဝိဇံချက်စားနေသူဖြစ်ကြအောင်ကြွားတယ်အဲရက်ွက်တွေကအဲ့အန်ဒီလာကြီးကိုနာမည်ပေးထားတယ်မော်ရီယာမင်းမော်ရီယာမင်းဆိုတာကျွန်တော်အဲ့ခေတ်တုန်းကစေးထိုးအားစေးသွင်းတဲ့ခါကြောက်လို့ရှိရင်ဒီလက်ထဲမှာကျိုးပိုက်ကျိုးနဲ့အဲ့ဒါကိုဘာခေါ်လဲဆိုအလုံးကြီးချိတ်တယ်လို့ခေါ်ရက်ွက်ထဲမှာအန်ဒီလာကလည်းကြွားပြီဆိုအလုံးကြီးတွေပဲရွေးကြွားတော့သူအဲ့ဒါအလုံးကြီးချိတ်တယ်ဆိုပြီးသူဘော်ဒီယာမင်းဆိုရင်နာမည်ပေးတာကျွန်တော်တို့ကအဲ့လို
ကြွားတာလည်းမကောင်းသလိုနော်ကျွန်တော်တကယ်ချင်းနဲ့မှာပါပါလဲဆိုတော့ကျွန်တော်တကယ်ချင်းမှာဆက်စုတဲ့ကောင်တော့ကောင်းပါတယ်ဘာလို့ဆက်စုတလဲဆိုတော့ကျွန်တော်ရဲ့မျက်နှာချင်းမျက်ဆောင်တို့အိမ်ကဘက်ထရီလုံငန်းလုပ်တဲ့အိမ်အဲ့ဒီဘက်ထရီလုံငန်းလုပ်တဲ့အိမ်နဲ့မျက်နှာချင်းဆိုင်ကဖြောင်းနိုင်လုံငန်းလုပ်တဲ့အိမ်သူတို့နှစ်ကောင်မတည့်ကြဘူးဘက်ထရီအိုးရောင်းနေလူနဲ့ဖြောင်းနေရောင်းနေလူပြဘလို့တည့်မှာတော့ဒါပါတော့အနောက်မှာပြောပြအဲ့ဒီဖြောင်းနိုင်လုံငန်းလုပ်တဲ့အိမ်မှာကညီမနှစ်ယောက်ရှိတယ်နော်ဟုတ်ပါတယ်မနှင်းစိန်နဲ့နောက်တစ်ယောက်ကမနှင်းသွဲအငယ်မမနှင်းသွဲမနှင်းသွဲရဲ့ယောက်ျားကစုံသွားပြီသူကကလေးလေးအခါလေတောင်ပြည့်ဦးမှမထင်သေးဘူးကလေးလေးတယောက်ရှိဟောယောက်ျားစုံသွားပြီးတော့ဒီကလေးလေးကြံခဲ့တယ်ပေါ့ကျွန်တော်တို့ကဒီလိုထင်တာတရက်အဲ့လိုပဲလမ်းထိပ်မှာမွေးငါးဆိုင်မှာကျွန်တော်မနှက်စာကြတော့မနှက်စာကိုမွေးငါးကိုကျွန်တော်ထင်းမင်းနဲ့ရောပြီးစားရတယ်ရင်းမချက်နိုင်တော့အမနှက်ကြတော့မွေးငါးသွားဝယ်မွေးငါးသွားဝယ်တဲ့ခါကျတော့တယောက်ကလုံးကလည်းဘာမှမရှိဘူးအဲ့ဒီမွေးငါးစာကြီးတစ်ဆိုင်ပဲရှိတော့တယောက်ကလုံးကလာကြတယ်မွေးငါးစာလူကလည်းစားနေကြတယ်ပါဆယ်ဝဲလူကဆွဲကြတယ်ကျွန်တော်နဲ့ကျွန်တော်တကယ်ချင်းနဲ့ပါဆယ်ပေါ့ဂျိုင်လေးကိုင်းလို့အဲ့ဒီမှာခုနကမနှင်းသူကကလေးလေးခြိထားပြီးသူကစောင့်နေတာဗျသူ့လက်မနဲ့မရောက်သေးလို့ခြိထားတဲ့ကလေးလေးကိုဆက်စွာကျွန်တော်ပြောသူလို့ပေါ့ဘာလို့လဲဆိုတော့ကျွန်တော်တကယ်ချင်းကကလေးလေးကလည်းချစ်စရာလေးကလေးလေးချစ်စရာကောင်းရင်ဘာလို့ကြာလဲအားလုံးသိကြတဲ့အတိုင်းပဲကလေးလေးကိုပါလေးကိုလိန်ဆွဲမယ်အဲ့တသားလေးကောက်ဖပေကဘာလုပ်လဲအေးအမေဘယ်သူလဲစကြတာပေါ့ကလေးကိုမြူတာပေါ့ကျွန်တော်တကယ်ရင်ဖိုးဆက်စုပါလေအဲ့လိုဆက်စုတာကလေးလေးကိုသွားပြီးတော့ပါးလေးကိုလိန်ဆွဲတားလေးဖြစ်ပေဘယ်သူလဲမနှင်းတွေကမျက်နှာကြီးရှုံသွားဟိုဘက်လှည့်သွားဟိုဘက်ဒီဘက်ပတ်ပြီးလိုက်တယ်တားလေးဖြစ်ပေဘယ်သူလဲလို့ပြောဟိုမနှင်းတွေဘက်လှည့်သွားတယ်အဲ့ဒီချိန်မှာကျွန်တော်သတိမထားမိတာမွန်းရဆားနေတဲ့လူတွေကတော့မွန်းရဆားနေခခခခတဖြစ်နေကြပြီသူကရက်ွက်ထဲကလူတွေဆိုအကြောင်းသိတယ်ဟိုကျွန်တော်ကအခုမှပြောတာအကြောင်းမသိတာအမေတဲ့ဟိုဘက်လဲသွားပြန်။ဟိုကဟိုဘက်ကလိုက်ပြန်အောင်တခါလိုက်ပြီးတော့တာလီဖီဖီဘယ်သူလဲလောက်ပြန်။မိမကခလေးကိုချပြီးတော့ဆလောင်းပေါ်နဲ့ ground ground ဆိုချ။ငါခလေးအဖေဘယ်သူဖြစ်ဖြစ်နင့်အပူလာတယ်။သူ့ယောက်ျားနဲ့မွေးတာမှမဟုတ်တာ။သူ့ခဲကိုနဲ့တက်တေပုံဖြစ်ပြီးမွေးတာလား။ကျွန်တော်မှမသိတော့ဆက်စုလို့ဖြစ်တာဗော။အဲ့တော့လောကကြီးမှာအဲ့လိုပြထန်းထားတဲ့စီမင်းစီကံတွေလိုက်နာလိုက်နာရန်လို့တလို့နော်မပြထန်းထားတဲ့လိုလက်မပြထန်းထားတဲ့စီမင်းစီကံတွေကိုလေအလိုက်တိစွာအဲအလိုက်တိတယ်ဆိုစကားလေးပြောပြမယ်အဲ့ဒီအလိုက်တိစွာလိုက်နာဖို့လိုပါတယ်အခုဖြစ်သူတစ်ပါးပေါ်လက်လွတ်စပယ်ဝေဖန်တာတို့သူတစ်ပါးကိုလက်လွတ်စပယ်အပြစ်တင်တာတို့စသဖြင့်အဲ့ဒါတွေကလည်းဘာနဲ့ဆိုင်တယ်လဲဆိုတဲ့အခါကျတော့ကျွန်တော်တို့စောစောကပြောခဲ့သလိုပဲကိုယ့်ရဲ့အသိပညာကိုယ့်ရဲ့ EQ နဲ့ဆိုင်ပါတယ်အသိပညာမြင်မားတဲ့လူ EQ မြင်မားတဲ့လူဆိုလို့ရှိရင်အဲ့ဒါလိုဆက်စုတာမျိုးသူတစ်ပါးရဲ့အခွင့်အရေးကိုချိုးဖောက်တာမျိုးမလုပ်ဘူးပေါ့အဲ့ဒါကြောင့်မလို့ဒီကကျွန်တော်ပြောခဲ့ကြောင်းရင်းတွေကဒီပြည်သူနေတီတွေဟာအချက်လက်တွေများရတယ်ဆိုပေမဲ့လို့နော်တကယ်တမ်းအခြေခံတာကတော့မိမိရဲ့ပညာမိမိရဲ့မေတ္တာတရားပြီးတော့မိမိရဲ့ကိုကျင်းစာတရားအဲ့ဒီဟာတွေအပေါ်မှာအဓိကအခြေခံပါတယ်အလုပ်တစ်ခုခုကိုပြုမှုမယ်ဆိုလို့ရှိရင်ယဉ်ကျေးတဲ့အပြုမှုဖြစ်မဖြစ်သူတစ်ပါးကိုထိခိုက်စေမယ့်အပြုမှုဖြစ်မဖြစ်ဆိုတာကိုပညာတွေမေတ္တာတရားတွေကိုကျင်းစာတရားတွေနဲ့တိုင်းတာပြီးလောက်ကိုင်းခြင်းအပြင်မိမိပတ်ဝန်းကျင်ရဲ့အကျိုးကိုလည်းစောင့်နိုင်ပဲမိမိလူမျိုးမိမိတိုင်းဒေသဖွံ့ဖြိုးရေးအတွက်ကိုလည်းလှုပ်ဆောင်နိုင်တဲ့သူတွေဖြစ်ကြပါလိမ့်မယ်လို့ပြောကြရင်လည်းညီကုန်းချုပ်ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဆရာကြီးဒေါက်တာစာရေးဆရာမင်းခိုင်ဆူဆန်ဆရာရင်းညီပြတော်မှာလူဘဝမှာပြထမထားတဲ့စီမင်းစီကနေအကြောင်းနောက်ပြတော်မှာ optimism ခေါ်တဲ့အကောင်းမြင်ဝါဒရှိထားဖို့အကြောင်းလူဘဝမှာအောင်မြင်တဲ့လူမှုပတ်ဝန်းကျင်တစ်ခုဖန်တီးနိုင်ဖို့ရန်အတွက်ရည်စူးပြတော်မှာဟောပြောသွားတဲ့ပရမဘိုင်ယက်စီစဉ်ပြီးတုန်ဒီစီစဉ်ကိုခဏတစ်ဖြိုကျွန်တော်တို့ဖြတ်ပြတော်မှာဆရာကြီးကျွန်တော်တို့ break လေးပေးလိုက်ရင်ကောင်းမလားလို့ထိုင်ရတာကတစ်ချက်တည်းထိုင်တော့လေအကြောင်းမှာတော့ဆိုတော့သူက breakငါမင်းအေးဟိုတကထွေးငိုက်ထဲနာဖိတက်နလုံနှဖွိုင်မမိုင်နခိုင်တောင်ဟတ်ဒိုင်လင်းပတ်ဆိုင်ရယ်မတဲ့တုံကေပါနေမောအင်းအစားနမမထိုးဆိုင်ဆရာခရီးထုကင်းပေဟိငိုင်ခါပင်လာဘူးဘူတမ်ပိစင်တကေဘငနာငလုတ်ကေပါဘိုင်ဘော